Merhaba. Merhaba. Beni ചെഞ്ഞമകിൽ അത്തം സേനി ചെണോ ഞാൻ പൈലായി ചോലി സാബാ വിയാലോ മിങ്ങളാവാ മിങ്ങളാവാ ചെണോ ഡാ പിന്നു തോളാ ഈ നിപ്പല്ലേ തുമോ അനാഥ ഈ നിപ്പല്ലേ യാവു തയ്യേ ബേ ജാരേ മാത് പറഞ്ഞു ആലോ മിങ്ങളാവാ മന പിയാനോ ചെണോ အိမ်မှာမရှိပါဘူးနှစ်ပြင်ရတော့ကျွန်တော်သင်္นานတော့တက်ဖို့ရှိပါသင်္นานတစ်ခုတက်စီအောင်လှုပ်ရပါလှုပ်ရသင်္นานတစ်ခုတက်ရမယ်အဲ့တော့ live ကိုတော့အချိန်လှုပ်ပြီးပြောရမယ်ထင်ပါတယ်အားလုံးမင်္ဂလာပါတစ်ခါကြာတော့ကျွန်တော်တို့လည်းဆန္ဒပြပွဲရှိတယ်နော်လန်ဒန်မှာဆန္ဒပြပွဲရှိတယ်အဲ့တော့ပြည်တွင်းမှာလည်းအသံနှိပ်တပိတ်တွေဆင်နွှဲဖို့ရှိပါတယ်အားလုံးပါဝင်ပေးကြပါကျွန်တော်တို့လည်းလန်ဒန်မှာဆန္ဒပြပွဲရှိပါတယ်တော်တော်လိုင်းကြီးမှာဒါလှုပ်ရှားမှုတစ်ခုအနေနဲ့ပါဝင်ခြင်းပေါ့ဒီလိုပဲကျွန်တော်တို့ကပြောရမှာနော်လှုပ်ရှားမှုတစ်ခုအနေနဲ့ပူပေါင်းပါဝင်ခြင်းအဲ့တော့အားလုံးမင်္ဂလာပါကျွန်တော်တို့ဦးကြီးချုပ်နတင်းဇာဝေဇာဝီကဒါဒီနေ့အခမ်းအနားတစ်ခုမှာပြောသားတာလေးကိုမျှဝေပြလိုက်ခြင်းပေါ့အဲ sorry ကျွန်တော်ဦးကြီးချုပ်ဝီရှိဆုနာပြောတာ sorry sorry မှားပြောလိုက်ကျွန်တော် UK ဝန်ကြီးချုပ်ဝီရှိဆုနာကဒီနေ့အခမ်းအနားတစ်ခုမှာနတင်းဇာဟာဝီနဲ့ပတ်သက်ပြီးပြောတဲ့စကားလေးတစ်ခုမျှဝေပေးချင်ပါတယ်သူအစိုးရတက်တဲ့က integrity နဲ့ accountability လို့ပြောရယူသားပြီးတော့တာဝန်ခံရမယ်ရှိရမယ်လို့သူပြောလာတာဖြစ်တဲ့အတွက်လေဒီနတင်းဇာဟာဝီရဲ့ဒီသူတို့ပါတီရဲ့ chair ပေါ့နော်သူခံတာလားဒီပါတီဥက္ကဋ္ဌကိုသူခံတာလားအဲ့ chair ပေါ့ကတော့အစိုးရဝန်ကြီးဖွဲ့အဆင့်ရှိတယ်။အဲ့တော့ရဲ့ဒီအခွန်ကိစ္စနဲ့အခွန်ပေါ့နော်သူရဲ့အခွန် company အခွန် tax နဲ့ပတ်သက်ပြီးတော့ဖြစ်လာတဲ့ဒီကိစ္စကိုတဲ့သူဖြည့်ရှင်းတဲ့နေရာမှာလွတ်လပ်တဲ့အကြံပေးရရှိတရားကိုခံပြီးတော့ဘယ်လောက် opportunity ဖြစ်တယ်ဆိုတာကိုစုံစမ်းခိုင်းနေတဲ့သူစုံစမ်းတာပေါ့နော်သူစုံစမ်းနေဆိုတာတရားမမျှတာဖြစ်မှာဆိုလို့စုံစမ်းခိုင်းပြီးတော့အဲ့ဒီသူ့ရဲ့ဒီ independent advisor ကနေလွတ်လပ်တဲ့အကြံပေးရာရှိကနေကြွန့်ကျင်တဲ့ရာရှိကနေဒီကိစ္စကိုစုံစမ်းပြီးတဲ့အခါမှာသူ့ကိုအစီအခံစာတင်တာနဲ့သူအခြေချက်လက်တွေကိုကြည့်လိုက်တဲ့အခါမှာဘလို့မှခွင့်လွှတ်လို့မရဘူးတဲ့အဲ့တော့ဝန်ကြီးတယောက်ရဲ့ဒီလိုက်နိုင်ရမယ်ကျင့်ဖို့ဒီအရာဘလို့မှခွင့်လွှတ်လို့မရတာဖြစ်တဲ့အတွက်သူအရေးယူလိုက်တယ်တဲ့။ညာသူကဖြုတ်လိုက်တယ်တဲ့။အဲ့တော့ရွေးချယ်ထားတဲ့မင်းတို့ပြောချင်တာပြည်သူမင်းတို့ကငါ့ကိုရွေးချယ်ထားတာငါအာမခံတာလား။မင်းတို့ရွေးချယ်ထားတဲ့ပြည်သူအတွက် deserve titan တယ်လေ။မင်းတို့ titan နဲ့မင်းတို့ခံထားတဲ့အဆိုးရကဒီလိုမျိုးလုပ်ပေးမယ်လို့ကတိကဝတ်ပေးထားတာ။မင်းတို့အတွက် titan တာဖြစ်တဲ့အတွက်ငါဒီပွင့်ပွင့်လင်းလင်းမြင်သာသာနေပြီ။သူကိုຢາດູອັນນີ້ຜົ່ວໄລပါတယ်ဒီສະກາເລີກໂຈເຈົ້າຫມ້າໄວ້ໄປຈິມາໄດ້ຢູເຄນနိုင်ငံກະອີ່ນ້ອງກະວົງຈີຫອງອະກຸເລັດຊີກະຄອນຊາເວທີພາຕີແຊຍແມນດີຊື່ແຍກູບາຍຄົມມະນີຄົມມະນີທະຄູແຍອະຄອນກိສະແນ່ປະຕັດປີອະເລື້ອຍຕົງຊາຫມູປໍປောက်ລະແດອະຄາມາອະຣາກູສົ່ງຊ້ານຊິດຊິດຫມູດີကံကွယ်မှုတွေဖြစ်လာတဲ့အခါမှာဝန်ကြီးချုပ်က intervened advisor လို့ခေါ်တယ်လွတ်လပ်တဲ့အကြံပေးအရာရှိတယောက်ခန့်အပ်ပြီးအစအဆုံးစုံစမ်းစစ်ဆေးပြီးသူ့ကိုအစီရင်ခံစာတင်သွင်းတဲ့အခါမှာအဲ့ဒီစုံစမ်းတွေ့ရှိချက်အရာအချက်လက်အရာသူဒီဝန်ကြီးတယောက်လိုက်နာရမယ်ကျင့်ဝတ်များကိုချိုးဖောက်တယ်လို့ယုံကြည်တာဖြစ်တဲ့အတွက်သူကယာတုကနေနိုင်ငံရေးယာတုကနေဖြုတ်လိုက်ပြောချင်တာကသူထောင်မကြဘူးဘာလို့ဆိုတော့သူကအခွန်ဖြည့်တာပါသွားတဲ့အတွက်အခွန်ရုံးကသူ့ကိုဒဏ်ဝေးဆောင်လိုက်ရတယ်အဲ့ဒါပေါ်ပါသွားလားဒါမဲ့သူ့လိုဝန်ကြီးတယောက်အနေနဲ့တာဝန်ရှိတဲ့လွှတ်တော်ကိုယ်စားလှယ်တယောက်အနေနဲ့
ဒီလိုအခွန်ဖြည့်တာမှားစရာအကြောင်းမရှိဘူးဒါဒီတမီရွေးချက်ကြီးရှိအခွန်ရှောင်မှုစူးစားရဲဆိုရဲဆွဆွဲချက်ကိုစုံစမ်းစစ်ဆေးတာပြောချင်တာကသူဓာတ်ငွေစားရတာဆိုတဲ့ကတခုခုအမှားပြင်းဖြစ်တာပေါ်ပေါက်တာဖြစ်တဲ့အတွက်သူရာထူးကနေဆက်လို့ခေါ်တယ်ဖြုတ်လိုက်တာဝန်ကြီးချုပ်ကဖြုတ်လိုက်တာသူခံရတယ်သူအဆိုရလေးသူတာဝန်ခံရတယ်ပြည်သူအဆိုရလေးအဲ့ဒါမျိုးအစိုးရမျိုးကိုကျွန်တော်တို့ကလိုချင်တာအဲ့ဒါမျိုးပြည်သူတွေက deserve to tighten တဲ့အစိုးရမျိုးကိုလိုချင်တာပြည်သူတွေက tighten တာကြီးစားမဟုတ်ဘူးပြည်သူ tighten တာအိမ်တွေမိရှုခံရမှုမဟုတ်ဘူးပြည်သူတွေ tighten တာညှဉ်းပန်းနှိပ်စက်ခံရမှုမဟုတ်ဘူးပြည်သူတွေ tighten တာအခု passport ရုံးနေ passport ပြေးပြီးပိတ်လိုက်ပြီးကိုယ့်ရဲ့ရပိုင်ခွင့်တွေကိုလူတိုင်းရပိုင်ခွင့် passport ကိုအပိတ်ခံရပြီးခီးသွားလောက်ကိုမြေကန့်သတ်ခံရမှုဟုတ်ဘူးပြည်သူတွေကိုအတင်းကျပ်ခိုင်းစေဖို့မဟုတ်ဘူးကာနာရှင်စနစ်နဲ့ဒီမိုကရေစီစနစ်ရဲ့ဒါကွာခြားချက်ဒါနောက်တစ်ချက်နောက်တစ်ခုတက်စီတစ်ခုပေါ့ဒီအတိုင်းကိုကျွန်တော်မြင်မောက်ထုတ်ပြချင်တာအနာရှင်တွေကဘယ်တော့မှထိုက်တန်တာပြည်သူကိုထိုက်တန်တာပါတယ်လေကြီးစံနေပြနေတယ်မိတွေရှုပ်နေတယ်ဖန်စီထိတ်ဆက်ညှဉ်းဆန်းနေတယ်ပြည်သူတွေအသက်တူအောင်လုပ်နေတယ်ပြည်သူတွေကိုဆေးဝါးအတုတွေကျွေးနေတယ်ပြည်သူတွေအစားအသောက်အတုတွေဈေးပေါ်မှာဖြန့်နေပြည်သူတွေလမ်းတွေညက်ပတ်နေအောင်လုပ်တာလေပြည်သူတွေလမ်းတွေအခက်အခဲဖြစ်အောင်ပွားလို့လာလို့မရအောင်ပိတ်ဆို့ထားတယ်ပြည်သူတွေလက်စင်မီမရအောင်ပိတ်ဆို့ထားတယ်ပြည်သူတွေစန့်ရှင်းတဲ့တောက်သွေးကြီးမရအောင်ပိတ်ဆို့ထားတယ်ပြည်သူတွေအောက်ဆီဂျင်ရှူလို့မရအောင်လုပ်ထားတယ်အဲ့တော့ကျွန်တော် Facebook က live လွှင့်တာကိုခဏနားထားပါလိမ့်နော်အဲ့တော့အရေးကြီးတဲ့အချိန်တွေမှာအယုံစိုက်ပြီးပြောခြင်းလို့ပါအဲ့တော့မင်းတို့ပြည်သူတွေထိုက်တန်တယ်လေအဲ့ဒီစကားအနှစ်ကိုကျွန်တော်ကလိုချင်တာစနစ်ကနေပြီးတော့အဲ့စနစ်ကိုပျော်ဝင်နေတဲ့ဘသူပဲလားအုပ်ချုပ်ချုပ်အိန္ဒိယຫນွယ်ဘွားပဲအုပ်ချုပ်ချုပ်အာဖရိကຫນွယ်ဘွားပဲအုပ်ချုပ်ချုပ်အင်္ဂလိပ်ຫນွယ်ဘွားပဲအုပ်ချုပ်ချုပ်စကော့တလန်ຫນွယ်ဘွားပဲအုပ်ချုပ်ချုပ်အာရှຫນွယ်ဘွားပဲအုပ်ချုပ်ချုပ်စနစ်ကနေထိန်းကျောက်ထားတာအဲ့တော့အမေရိကန်သမ္မတဟာအာဖရိကຫນွယ်ဘွားဥပမာအုပ်ချုပ်တယ်။ဟို UK ဝန်ကြီးချုပ်ဒီအိန္ဒိယຫນွယ်ဘွားအာရှຫນွယ်ဘွားအုပ်ချုပ်တာ။ဒါပေမဲ့လူကတိကမဟုတ်စနစ်စနစ်ကထိန်းချုပ်ထားတာ။အဲ့တော့အာဖရိကຫນွယ်ဘွားဥပမာအိန္ဒိယຫນွယ်ဘွားအာရှຫນွယ်ဘွားမက်ဆာရီရှိဆုနဲ့လှုပ်ချင်တိုင်းလှုပ်မရဘူး။စနစ်ရှိနေတယ်တအားကိုကျွန်တော်ကမိမောက်ထုတ်ပြခြင်းတာစနစ်ရှိနေတယ်အဲ့တော့အဲ့လိုမျိုးကိစ္စတွေဖြစ်လာရင် independent advisor ဆိုတော့ဒါအဲ့ဒီ advisor ဆိုတော့ဗျာဒီအခွင့်အရေးရာကိစ္စကိုကြွန့်ကျင်တဲ့လူအဲ့တော့ Nadine Zahawi ဟာရေချက်ရှိအခွင့်ရှောင်တလားမလားမရှောင်ဘူးလားဆိုတာဖြစ်ရက်ကိုကြည့်လိုက်တဲ့အခါမှာသူဒီဒဏ်ွေရက်ခံလိုက်ဒဏ်ွေကတော့နည်းနည်းပေါ့နည်းနည်းလေးမဟုတ်တော့ပေါင်3.6တန်ဒဏ်ွေရက်ခံရတာနည်းနည်းပတ်စံမဟုတ်အမြောက်များပေါ့နော်ကဘာတော့ကနန်းနေရာကျတော့မှားပြောလိုက်မှာဆိုတော့အမြောက်များတံငွေရိုက်ခံရတာအဲ့ဒါကိုကြည့်ပြီးတော့အစိုးရဖွဲ့မှာပါလို့မရတော့ဘာလို့အစိုးရမှာပါတဲ့လူကသူတို့ကိုသိခါနေတဲ့ကိစ္စတွေတိုင်းပြည်ရဲ့အခွန်ကိစ္စတွေကိုရှောင်ရှားဖို့ကိစ္စတွေဗမျိုးလို့လို့ကတော့ဒါဒီနိုင်ငံရေးသမားတယောက်နေတဲ့အစိုးရဖွဲ့ရဲ့ဝန်ကြီးတယောက်ရဲ့ဝန်ကြီးတယောက်ဆိုတာဒီ conflict of interest လို့ခေါ်တဲ့ဒီကိစ္စတွေရှင်းဖို့လိုတယ်ကိုအကျိုးအတွက်အကျိုးတူကိစ္စရည်ကိုကျိုးစည်းပွားပါတဲ့ကိစ္စတွေကင်းရှင်းဖို့လိုအပ်တယ်အဲ့ဒါနဲ့အရေးယူပါတာရိုးရိုးလေးတော့ကျွန်တော်ချပြတာ
deserved ပြည်သူတွေ deserved သူတော်ရတဲ့စကားလုံးမှာ deserved ထိုက်တန်တာကျွန်တော်တို့ကသူကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ထိုက်တန်တာပါတယ်လေ290ရှိပြီကျွန်တော်ထိုက်တန်တာပါတယ်စေဝါအတုတွေအစားအသောက်အတုတွေစောင်းစီတွေဟာမျိုးတွေချင်ပတ်တို့ဟာမျိုးတွေမှုပါတဲ့အစားအသောက်တွေစိတ်ဆိုင်တွေမှာစေဝါအတုတွေဘုံဘောလောပေါ်နေယောဂါတွေပြီးပြီးတော့လူတွေအားလုံးဒီယောဂါပရဘောနဲ့လူတိုင်းလူတိုင်းစေချိုတီတို့နှလုံးစီချိုကြောက်ကက်လေးပတ်တာအဆုတ်အသေးကိုလက်စထရောအကုန်ဖြစ်နေတာကင်ဆာအဲ့ဒါကျွန်တော်တို့ deserve လားကျွန်တော်တို့အဲ့လောက်ပဲထိုက်တန်တာလားကျွန်တော်တို့နိုင်ငံသားတွေသမီးစရာမိကုန်ပဲကျွန်တော်တို့နိုင်ငံသားတွေအစားအသောက်ကျန်းမာရေးနဲ့ညီညွတ်သောအစားအသောက်တွေစားဖို့မထိုက်တန်ဘူးလားကျန်းမာရေးနဲ့ညီညွတ်သောဆေးဝါးအဆစ်တွေမထိုက်တန်ဘူးလားကျမရင်းနဲ့ညီညွတ်သောစေဝါကုသမှုတွေစေဝါကုသခြင်းလုပ်ကံတွေမထိုက်တန်ဘူးလားလုံခြုံတဲ့ဘဝတစ်ခုကိုမထိုက်တန်ဘူးလားတည်ငြိမ်တဲ့ဘဝတစ်ခုတည်ဝင်ဝေးတည်ငြိမ်တဲ့ဘဝတစ်ခုကိုမထိုက်တန်ဘူးလားဝင်ဝေးတည်ငြိမ်တဲ့ပိုင်ဆိုင်မှုတွေရရှိဖို့မထိုက်တန်ဘူးလားပြီးတော့အလုတ်သမားဆိုရင်လည်းအလုတ်သမားအခွင့်အရေးဖြစ်တယ်။နားရက်တွေမထိုက်တန်ဘူးလား။အလုတ်ချိန်တတ်မှတ်ထားတဲ့အလုတ်ချိန်ကမ္ဘာအလုတ်ချိန်တိုင်းလုပ်ဖို့တော့မထိုက်တန်ဘူးလား။အလုတ်ငန်းရှင်တွေတည်ငြိမ်တဲ့စီးပွားရေးစနစ်တစ်ခုနဲ့တည်ငြိမ်တဲ့ဘန်ဒါငွေအပြွှေ့ပြောင်းအတွက်နားလည်းမထိုက်တန်ဘူးလား။ဒီတွင်ကြံစားတဲ့သူတွေဒီတွင်ကြံစားမှုတွေကိုကာဗာလုပ်ပြီးအပိညာတွေနဲ့မထိုက်တန်ဘူးလားအဲ့ဒါကို copyright law လေးအရာသူ့ရဲ့အကျိုးခံစား권နဲ့မထိုက်တန်ဘူးလားဥပမာတစ်ချိန်တစ်ပုဒ်ကိုတီထွင်တယ်ရုပ်ရှင်တစ်ခုလုပ်တယ်အဲ့တော့ copyright ရအဲ့ဒီတီထွင်တဲ့လူဖန်တီးတဲ့လူကအကျိုးခံစားရမှာကိုခိုးကူးကြွေတွေနဲ့လုပ်နေတာကိုအရေးမယူနိုင်ပဲနဲ့ဒီတီထွင်တဲ့လူတွေကဘုံဘောလို့မတရားလုပ်ခံရတာတွေမထိုက်တန်ဘူးလားမိစရာတွေအများကြီးပါကျွန်တော်တို့ကထိုက်တန်တာအဲ့ဒီကျွန်တော်တို့ရဲ့ထိုက်တန်မှုတွေကိုပိတ်ဆို့တားဆီးထားတာအဲ့ဒီကျွန်တော်တို့ရဲ့ထိုက်တန်မှုတွေကနေအကျိုးအမြတ်တွေကိုယူပြီးတကိုးရေတကာရတအုပ်စုတဖွဲ့ကြီးပွားချမ်းသာအောင်လုပ်နေတဲ့စနစ်ကိုကျွန်တော်တို့ကပြောင်းချင်တာအများဝန်ဆောင်မှုလုပ်ငန်းတွေကိုတဦးရေလောကြီးအုပ်တွေစေယုံလုပ်ငန်းကျန်းမာရေးစောက်ရှောက်မှုလုပ်ငန်းပညာရေးလုပ်ငန်းတွေကိုကျွန်တော်တို့ကအဲ့ဒီအချိုးပြတ်ရှာကြတဲ့လုပ်ငန်းတွေကိုကျွန်တော်တို့ကအများအတွက်ဖြစ်စေချင်တာဒီကုမြခင်ဗျာထိုက်တန်နေဆိုတော့လူတွေရဲ့မွေးရပါခွင့်ရပါ concept ကပြည်သူအုပ်ချုပ်တာပြည်သူစကားကိုနားထောင်မလားငါတို့စကားကိုပြည်သူကနားထောင်အောင်မလားအဲ့နှစ်ခုကိုဆက်မတူဘူးဒီမိုကရေစီဆိုတာပြည်သူစကားကိုနားထောင်ရမယ်စနစ်အာဏာရှင်ဆိုတာပြည်သူကအုပ်ချုပ်သူအာဏာပိုင်တွေရဲ့စကားကိုနားထောင်ရမယ်စနစ်မတူဘူးပြောင်းပြန်အဲ့တော့အုပ်ချုပ်သူဒီရဲ့စကားကိုနားထောင်တာဒီမိုကရေစီမှမဟုတ်တာအပြုတ်ဒီမိုကရေစီကိုအလွဲသုံးစားလုပ်နေတာအုပ်ချုပ်သူတွေကလှုပ်ချင်တာလှုပ်မယ်ဥပဒေပြင်ချင်တာပြင်မယ်အုပ်ချုပ်သူတွေကခိုင်းချင်တာခိုင်းမယ်လှုပ်ချင်တာလှုပ်မယ်ကြိုက်တာလှုပ်နေတဲ့ခေတ်မှာဒီမိုကရေစီဘယ်လိုလုပ်ရမှာတော့အုပ်ချုပ်သူပြည်သူအုပ်ချုပ်သူတွေကပြည်သူတွေကိုခိုင်းစေတဲ့စနစ်အုပ်ချုပ်သူတွေရဲ့အမိတ်စကားကိုပြည်သူတွေကနားထောင်ရတဲ့စနစ်က
အာဏာရှင်ဒီမိုကရေစီရဲ့ပြောင်းပြန်ပြည်သူရဲ့စကားကိုနားထောင်ရတဲ့စနစ်ပြည်သူရဲ့စကားကိုအုပ်ချုပ်သူကနားထောင်ရတာအဲ့တော့ပြည်သူရဲ့စကားကိုအုပ်ချုပ်သူကနားထောင်ရမယ့်ဟာကိုပြည်သူစကားကိုနားမထောင်ပဲပြည်သူဆန္ဒကိုပယ်ဖျက်ပြီးအချို့သူတွေအလိုကြအချို့သူတွေဖြစ်ချင်တာဖြစ်တဲ့ကိစ္စဟာဒီမိုကရေစီလားအဲ့တော့အဲ့လောက်ရှင်းရှင်းလေးကိစ္စကိုနိုင်ငံရေးသမားဆိုတဲ့လူတွေကမသိတော့ဘူးလားဒီမိုကရေစီကိုလိုချင်ပါတယ်ဆိုတဲ့ဒီမိုကရေစီနိုင်ငံရေးသမားတွေအဲ့လောက်ရှင်းရှင်းလေးကိစ္စကိုတော့မသိကြတော့ဘူးလားမသိချင်အောင်ဆောင်ရကြတာလားပြည်သူစကားပြည်သူ့ရဲ့မဲပေးမှုကကိုယ့်ကိုမဲမပေးထားဘူးအဲ့တော့ကိုယ့်ကိုမဲမပေးပါတဲ့အတွက်ပြည်သူ့စကားကိုပယ်ဖြတ်မဲ့အာဏာသိမ်းမှုကိုပူပေါင်းပါဝင်ပြီးတော့ပြည်သူ့စကားမဟုတ်ပဲအုပ်ချုပ်သူကသူလိုချင်တဲ့အစိုးရသူလိုချင်တဲ့နိုင်ငံသမားတိဆောက်မှုကိုပူပေါင်းပါဝင်နေခြင်းဟာအကြမ်းမဖက်တဲ့တော်လှန်ရေးလားအကြမ်းမဖက်တဲ့နိုင်ငံရေးလားအာဏာရှင်အသက်ဆက်ရေးလားသူရိပဲလေပြည်သူစကားကိုနားထောင်ရမယ်ပြည်သူကရွေးချယ်တာကိုလက်ခံရမယ်အဲ့ဒီဟာကိုလက်မခံဘဲနဲ့အုပ်ချုပ်သူကအာဏာရှိတဲ့လူကစကားကိုနားထောင်ရမယ်ဆိုတဲ့ပြောင်းပြန်လုပ်တာကိုပူပေါင်းပါဝင်ဆောင်ရွက်နေတဲ့ဒီရွေးကောက်ပွဲတွေနိုင်ငံရေးသမားတွေဟာအုပ်ချုပ်သူတွေစကားကိုနားထောင်ရမယ်စနစ်ကိုတည်ဆောက်နေတာဟာဒီမိုကရေစီစနစ်ကြီးမှာအကြမ်းမဖက်ငြိမ်းချမ်းရေးနဲ့တွားရမယ်ဆိုတဲ့အကြောင်းပြချက်နဲ့အုပ်ချုပ်သူနဲ့ပူးပေါင်းဆောင်ရွက်နေတဲ့အခင်းချင်းမှာတွားနေတဲ့သူများဟာအဲ့ဒီစနစ်ကြီးမှာဒီမိုကရေစီရမယ်လို့ထင်နေတာလားဖက်ဒရယ်ရမယ်လို့ထင်နေတာလားအုပ်ချုပ်သူတွေဖန်တီးပေးတဲ့နိုင်ငံရေးအခင်းအချင်းဟာဒီမိုကရေစီပန်းတိုင်ကိုရောက်မယ်လို့ထင်နေတာလားဖက်ဒရယ်ပန်းတိုင်ကိုရောက်မယ်လို့ထင်နေတာလားဘာဖြစ်လို့လဲအုပ်ချုပ်သူကပြောတဲ့စကားကိုပြည်သူကနားထောင်ခိုင်းတာလည်းစနစ်လीဒီနေ့ဈေးမထွက်လို့ဆိုမထွက်နိုင်ဘူးဒီနေ့ပိတ်ဆိုပိတ်ပဲဒီနေ့905ဆို905ပဲဒီနေ့144ဆို144ပဲဒီနေ့ Facebook မှာဘာပုံမှမတင်နဲ့ဆိုမတင်နဲ့ပဲဒီနေ့ဘာမှမထောက်ခံနဲ့ဆိုမထောက်ခံနဲ့ပဲအုတ်ချုပ်သူပြောတိုင်းလိုက်နာရမယ်စနစ်ဒီအာနာရှင်စနစ်ဒီမိုကရေစီစနစ်မှာအုတ်ချုပ်သူပြောတိုင်းပြန်ပြီးကန့်ကွက်လို့ရတယ်ဘာဖြစ်လို့လဲအုတ်ချုပ်သူကိုစိန်ခေါ်လို့ရတော့တရားစီရင်စနစ်ရှိတယ်အဲ့တော့အုတ်ချုပ်သူကိုစိန်ခေါ်လို့ရတော့တရားစီရင်စနစ်မရှိတဲ့နိုင်ငံမှာမရှိတဲ့စနစ်ကြီးမှာဒီမိုကရေစီကိုရမယ်ဆိုပြီးတော့ပြည်သူတွေကိုဂျင်းထည့်နေကြတာအနည်း90ရှိပြီအဲ့ဒီအရှုံးသမားနိုင်ငံရေးသမားတွေပြည်သူတွေကိုဂျင်းထည့်နေကြတာအနည်း90ရှိပြီဖြစ်မှာမဖြစ်နိုင်ဘူးအာနာရှင်နေနဲ့အတူတူကသွားရမှာတပါတီအားတနစ်စနစ်ပဲတရုတ်ပဲအဲ့အာနာရှင်တွေလက်ထက်မှာတရုတ်နိုင်ငံလိုနိုင်ငံရေးအခင်းချင်းနဲ့တိုက်ပြည်တည်ငြိမ်ပြီးချမ်းသာတာဖြစ်နိုင်တယ်။ဒီမိုကရေစီတော့မဖြစ်နိုင်ဘူး။အာနာရှင်တွေနဲ့ပူးပေါင်းဆောင်ရွက်ရင်တရုတ်လိုနိုင်ငံတော့ရမယ်။ချမ်းသာသွားနိုင်တယ်။မှန်တယ်။တရုတ်ကလက်တွေ့လုပ်ပြသွားတာကူ။ချမ်းသာသွားနိုင်တယ်စီးပွားရေးပြည်လဲသွားမယ်တိုက်ပြည်တည်ငြိမ်မယ်ပြည်သူတွေဦးတကဘာလုံးမှာသွားလာမယ်လာမယ်ချမ်းသာမယ်တရုတ်တစ်သေးဒီကဘာကြီးမှာပေါ်လာတယ်။ဒါပေမဲ့ကျွန်တော်တို့ပြောတဲ့လူခွင့်ရေးတွေဒီမိုကရေစီတော့လာမပြောနဲ့အာဏာရှင်လည်းပြန်ပြောဖို့မကြိုးစားနဲ့အခုပဲကြီးကိုဗစ်ကာလမှာလှုပ်ရှင်တာလှုပ်တော့အာဏာရှင်တွေဆန္ဒပြတာနဲ့ဖမ်းမှာအဲ့ဒါမျိုးကိုပြည်သူကိုချပြလေကျွန်တော်တို့သွားကျင်တဲ့တာယာသောလူပေါင်းအာဏာပိုင်တွေကိုပြန်လဲပြောဆိုလို့ရသောစနစ်
ပြည်သူရဲ့စကားကိုအာဏာပိုင်တွေနားထောင်ရမယ့်စနစ်ဆိုတဲ့ဒီမိုကရေစီကိုတော့ဒီအာဏာရှင်တွေပြောတဲ့အုပ်ချုပ်သူတွေကဥပဒေပြဋ္ဌာန်းတဲ့နိုင်ငံမှာဘယ်တော့မှမရနိုင်ဘူး။ဘယ်လိုနိုင်ငံကြီးအခင်းချင်းနဲ့မှမရနိုင်ဘူး။ဒါကြောင့်လေအဲ့မှာမျှော်လင့်ချက်တစ်ခုပဲရှိတယ်။အဲ့ဒီကနတော့အုပ်ချုပ်သူလူတန်းစားဆိုတဲ့လူတွေကရှော့ပေးသွားရင်တော့ရမယ်။စိတ်ပြောင်းသွားရင်ရမယ်။ပြောချင်တာ CDN လောက်သွားရင်ရမယ်။ဒါပေမဲ့လက်တွေ့မှာမလျှော့ပေးဘူး။နောက်မဆုံးဘူး။နိုင်ငံကြီးကနေတစ်စီချင်းဆုတ်ခွာမယ်လို့ပြောထားတဲ့ဂတိစကားများကိုပြောင်းပြန်လုပ်တယ်နိုင်ငံကြီးမှာအပြည့်ဝပြန်ပါလိုက်တာနောက်မဆုံးဘူးအဲ့တော့အဲ့ဒီအခင်းချင်းကြီးမှာနိုင်ငံကြီးကနေနောက်ဆုတ်ပြီးတဖြည်းဖြည်းဆုတ်ခွာမယ်ဆိုတာနဲ့2008ဖွဲ့စည်းပုံကြီးကနေပြောင်းပြန်ပြန်လုပ်တဲ့အချိန်မှာယနေ့ဖြစ်နေတဲ့ပဋိပက္ခဟာအင်း2008ပဲအဲ့တော့အုပ်ချုပ်သူတွေကပဲတိုင်းပြည်ကိုပြည်သူတွေကိုနားထောင်ခိုင်းတဲ့ဖွဲ့စည်းပုံဒီ2008ဖြစ်နေပြီ။ဒါပြုလဲ2008မှာလက်နက်ကင်တဲ့လူကပဲတနိုင်ငံလုံးကိုထိန်းချုပ်ထားတာ။ကာကွယ်ရေးပြည်ထရေးအကုန်ယူလာတာ။နိုင်ငံရေးသမားတွေကိုအချိန်မြေဖမ်းလို့စီးလို့ရနေတာ။နိုင်ငံရေးသမားတွေကိုထောက်လှမ်းရေးတွေကအချိန်မြေလိုက်လံစောင့်ကြည့်ပြီးတော့ပြောတာဆိုတာတွေအလုံးဖမ်းဆီးလို့ရနေတဲ့ဥပဒေကြီး။အဲ့တော့အဲ့ဒီဒီနေ့2008ဖွဲ့စည်းပုံအခြေခံဥပဒေအရအဲ့ဒီအုပ်ချုပ်တဲ့အနာရယူထားတဲ့လူကနိုင်ငံကြီးရဲ့တဖြည်းဖြည်းဆုတ်ခွာမယ်ဆိုတဲ့ဂတိစကားကိုပြောင်းပြန်လုပ်ပြီးအနာသိမ့်လိုက်တဲ့အချိန်မှာမိစရာမိကောင်တစ်ခုပဲရှိတော့တယ်ဒီ2008နဲ့ဆက်သွားလို့ဖြစ်မလားမဖြစ်ဘူးလားအဲ့ဒီမှာမြို့သားညီညွတ်ရေးအစိုးရအမျိုးနိုင်ငံအမျိုးသားအတိုင်းပင်ခံကောင်စီဒုက္ခ2008ဖွဲ့စည်းပုံအခြေခံဥပဒေကိုလက်မခံတော့ဘူးဖျက်သိမ်းပြီးသွားပြီဒါဆိုရင်ယနေ့ဖြစ်နေတာက2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းလိုက်ပြီးလက်မခံတော့တဲ့လူတွေနဲ့အုပ်ချုပ်သူတွေကပဲဒီသူကိုအုပ်ချုပ်မယ်ဆိုတဲ့အမိတ်စကားအောက်ကနေ2008နဲ့အတူသွားကျင်တဲ့နိုင်ငံရေးသမားတွေရဲ့ဝေါ်တာမတူဘူးပဲအဲ့ဒါဒီဘာမှအကြမ်းမဖက်ဒေါ်လာကြီးနဲ့ဘာမှမပတ်တော့ဘူး Non violence နဲ့ဘာမှမဆိုင်တော့ဘူး2008ကိုလက်ခံလားလက်မခံဘူးလားဆိုတာလေအဓိကအချက်ပဲဒီနေ့ရွေးကောက်ပွဲဝင်ကျင်တဲ့လူများအလုံးဒီနေ့အုပ်ချုပ်သူတွေကပဲပြည်သူတွေကို control လုပ်ရမယ်ဆိုတဲ့စနစ်ဒီ2008ကိုအသက်သွင်းပါပဲအဲ့တော့2008ကိုလက်ခံတဲ့လူနဲ့2008ကိုလက်မခံတဲ့လူတွေရဲ့ရှေ့ဆက်သွားတဲ့နည်းပဲအဲ့တော့အဖြေကပြည်သူကထိုက်တန်တာကျွန်တော်တို့ကဒါပဲထိုက်တန်တာလားမြန်မာနိုင်ငံဆိုတဲ့နိုင်ငံကြီးလွတ်လပ်ရေးရပြီးတဲ့အချိန်မှာကျွန်တော်တို့နိုင်ငံသားတွေကဒါပဲထိုက်တန်တာလားဒီအုပ်ချုပ်သူတွေဒီအာဏာရှင်တွေနဲ့ပဲကျွန်တော်တို့ကထိုက်တန်တာလားအဲ့ဒါမေးစရာမေးခွန်းကြီးပဲကျွန်တော်တို့ပြည်သူတွေကပြည်သူစကားကိုနားထောင်တဲ့အစိုးရနဲ့မထိုက်တန်တော့ဘူးလားအဲ့ဒါမေးစရာမေးခွန်းပဲအဲ့တော့အဲ့ဒီမိကုံးကိုပြည်သူကိုစားဘယ်သူကဖြေပေးရမလဲနိုင်ငံရေးသမားတွေဖြေပေးရမှာလीနိုင်ငံရေးလှုပ်ချင်တဲ့လူတွေဖြေစေဖြေပေးရမှာလीကြောင်သားခေါင်းဆောင်ဆိုတဲ့လူတွေဖြေပေးရမှာသူတို့ကနိုင်ငံရေးလှုပ်မှာလीအရက်ပဲလူအဖွဲ့အစည်းဆိုတဲ့နိုင်ငံရေးသမားလှုပ်ချင်တဲ့လူတွေဖြေပေးရမှာလीတိုင်းသားခေါင်းဆောင်တွေဖြေပေးရမှာလीနိုင်ငံရေးပါတီတွေဖြည့်ပေးရမှာလीကျွန်တော်တို့မြန်မာနိုင်ငံဒီပြည်သူရဲ့စကားကိုနားထောင်တော့အုပ်ချုပ်သူအစိုးရနဲ့မထိုက်တန်တော့ဘူးလားအဲ့ဒါဖြည့်ပေးအဲ့ဒါဖြည့်ပေးအခုကကျွန်တော်တို့ကပြည်သူစကားကိုနားထောင်တဲ့ပြည်သူအစိုးရကိုတိုးချင်တာအဲ့ဒါဒီမိုကရေစီပဲဒါဒီမိုကရေစီဆိုတာဒါကိုပြောချင်တာဒီမိုကရေစီဆိုတဲ့စကားလုံးကိုပြောပြီးဒီမိုကရေစီကဘာမှမသိပဲဒီမိုကရေစီအော်နေပြီးအာဏာရှင်တွေနဲ့ပေါင်းနေတဲ့လူတွေအလုံးကိုပြောချင်တာကဒီမိုကရေစီဆိုတာဒါကိုပြောချင်တာဒီမိုကရေစီရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဒီပြည်သူအစိုးရလိုချင်တာပြည်သူရဲ့စကားကိုနားထောင်သောအုပ်ချုပ်သူကိုလိုချင်တာ
အဲ့ဒါဒီမိုကရေစီဖက်ဒရယ်ကတတ်တာကချင်ပြည်နယ်ကိုကချင်ကအုပ်ချုပ်ခွင့်ရှိတာရခိုင်ကိုရခိုင်အုပ်ချုပ်ခွင့်ရှိတာကရင်ကိုအဲ့ဒါတတ်မယောနဲ့ဖက်ဒရယ်နဲ့ဒီမိုကရေစီနဲ့လာမယောနဲ့မတူဘူးဥကလူတွေကအကုန်ယောနေကြယောချနေကြဖက်ဒရယ်ဒီဒီတိုင်းသားတွေသူ့ပြည်နယ်မှာသူ့နိုင်ငံမှာသူ့အုပ်ချုပ်ခွင့်ရှိတယ်လွတ်လပ်စွာတည်ထောင်ခွင့်ရှိတယ်လွတ်လပ်ရေးယူခွင့်ရှိတယ်အဲ့ဒါတတ်ကျွန်တော်မကန့်ွက်ဘူးဒါအပြည့်ဝထောက်ခံတယ်လွတ်လပ်ရေးယူရင်ကျွန်တော်ကအပြည့်ဝထောက်ခံတယ်အဲ့ဒီနိုင်ငံကျွန်တော်ကိုယ်တိုင်လာလိမ့်မယ်ဒီနေ့ရခိုင်နိုင်ငံပြည်မနဲ့ပြန်လို့လိမ့်ပြန်စီးပြီးလာလိမ့်မယ်ဒီနေ့ကရင်နိုင်ငံပြည်မနဲ့ပြန်လာလိမ့်မယ်ကရင်အစားစားလာစားမှာဒါနေမှာဒီနေ့ရှမ်းပြည်နယ်နိုင်ငံရှမ်းနိုင်ငံပြည်သားတွေမနဲ့ပြန်လာလိမ့်မယ်တို့ရဲ့လွတ်လပ်စွာရပိုင်ခွင့်တွေသူတို့ရဲ့လွတ်လပ်စွာအုပ်ချုပ်ခွင့်သူတို့ရဲ့လွတ်လပ်စွာနေပြီးပိုင်ဆိုင်ခွင့် geography တမိုင်းကြောင်အဲ့ဒါတခုမှအငြင်းမပွားဘူးဒါတော့သူပညာရှင်တွေနဲ့တော့သူလုံးကြမှာကျွန်တော်အပြည့်ဝထောက်ခံတယ်လွတ်လပ်ရေးယူလဲဘာမှမဖြစ်ဘူးဒါပေမဲ့ဒီမိုကရေစီနဲ့လာတော့လာမရောနဲ့ဒီမိုကရေစီဆိုတာအာဏာရှင်နဲ့အတူသွားရတဲ့စနစ်မဟုတ်ဘူးဒီမိုကရေစီဆိုတာအယက်သားတွေရဲ့စကားကိုနားထောင်တော့အစိုးရအယက်သားတွေအလိုကျဖြစ်မဲ့အစိုးရမျိုးကိုဒီမိုကရေစီအဲ့ဒီအရက်သားတွေစကားကိုနားထောင်မဲ့အစိုးရမျိုးကိုကျွန်တော်တို့နဲ့မထိုက်တန်တော့ဘူးလားအဲ့ဒါမြန်မာနိုင်ငံမှာအုံမေးမြေမေးကုန်မယ်ဘာကြောင့်လဲအုံမြန်မာနိုင်ငံမှာဖြစ်နေတာကဒီမိုကရေစီဒီမိုကရေစီအော်နေကြတယ်ဖက်ဒရယ်မပါဘူးเนาะကျွန်တော်အသေးချာပြောပြီးသားเนาะစကားကရှုပ်မှာဆိုလို့ဖက်ဒရယ်လုံးဝမပါဘူးတိုင်းသားတွေလွတ်လပ်စွာအုပ်ချုပ်ပိုင်ခွင့်ရှိတယ်လွတ်လပ်ရေးလည်းယူခွင့်ရှိတယ်ဒါသူတို့ကိစ္စကျွန်တော်ပြောနေတာကဒီမိုကရေစီဒီမိုကရေစီဆိုတာအာဏာရှင်တွေကအမိတ်ပေးပြီးအာဏာရှင်စကားကိုပြည်သူကနားထောင်ရတဲ့ဥစ္စာဒီအာဏာရှင်စနစ်အဒီမိုကရေစီမဟုတ်ဘူးဒီမိုကရေစီရဲ့ပြောင်းပြန်ဒါပေမဲ့အခုကျွန်တော်1980မှာအာဏာရှင်တွေလက်ထဲမှာပဲအာဏာရှင်တွေရဲ့စကားကိုနားထောင်ပြီးအာဏာရှင်တွေကိုယ်တိုင်ကထုတ်ထားတဲ့အမိတ်ဒီဥပဒေသားတွေရေယုံကြည်ကြည်လက်ခံပြီးထောင်တဲကိုလက်ဖမ်းတာကိုငြိမ်ခံပြီးဝင်လိုက်ထွက်လိုက်လုပ်တဲ့နိုင်ငံရေးသမားတွေနဲ့အဲ့ဒီအာဏာရှင်စနစ်ကြီးအာဏာရှင်ကြီးတံပိုးတကိုးကြီးတဲ့ကြီးလာမယ်အင်အားကြီးတဲ့ကြီးလာပြီးဖောင်းတဲ့ဖောင်းလာတဲ့ဟာကိုအာဏာရှင်တွေပို့ပြီးတော့အင်အားကြီးလာတာကိုလုပ်ပေးနေတဲ့ပူဇော်ပေါင်းစားနိုင်ငံရေးသမားတွေနဲ့တိဆောက်ထားတဲ့နိုင်ငံကြီးပဲရနေတာကျွန်တော်တို့လူချင်းတာကျွန်တော်တို့လူချင်းတာပြည်သူစကားကိုနားထောင်တဲ့အစိုးရကိုလူချင်းတာအဲ့ဒီအချက်မှာကျွန်တော်တို့က turning point ပဲသူတို့ပြောတဲ့ tipping point ဆိုတာအဲ့နေရာပဲဒီ turning point ကိုမကျော်ဖြတ်ဘဲနဲ့ကျွန်တော်တို့ဒီအာနာရှင်ကိုဝဲခဲ့ရတဲ့အထဲမှာပဲတဝဲလဲလဲတဝဲလဲလဲနဲ့အခုလိုဖြစ်နေတာပြီးမှဒီ turning point ကိုဖြတ်ပြီးတဲ့အခါမှာကိုယုံကြည်တဲ့အတိုင်းဆက်သွားပြီးတော့တော်လိုင်းကြီးကိုဆက်သွားတာတီးတဲ့မရှုပ်တော့အဲ့တော့မြန်မာနိုင်ငံမှာဆန္ဒပြပြီးကောင်းဆောင်ဖြစ်တယ်ကောင်းဆောင်ဖြစ်ပြီးထောင်ထဲရောက်တယ်ထောင်ထဲရောက်ရင်ထောင်တကာတက်ရင်တပွင့်တက်တယ်ထောင်တကာတက်ရင်နှစ်ပွင့်တက်တယ်ထောင်လေးထောင်အနည်း90လောက်ဆိုရင်ဘုံမှုလောက်ဖြစ်တယ်ထောင်ထောင်တက်ရှိလာတဲ့ဟာကြရင်နိုင်ငံရေးဘုံချုပ်တွေဖြစ်ကုန်တာသူရဲ့နိုင်ငံရေးပေါ်မှာစဉ်းစားပုံနဲ့မဆိုင်ဘူးဒါပေမဲ့သူတို့တွေကတော့တူတင်ပြောမယ်ဒီမိုကရေစီပဲဆိုတယ်ဒါပေမဲ့သူတို့သွားနေတဲ့လမ်းကြောင်းကဒီမိုကရေစီနဲ့ဖက်ဒရယ်ရမယ်လမ်းကြောင်းမဟုတ်ဘူးအာဏာရှင်တွေကိုအသက်သွင်းပေးနေတာအာနာရှင်တွေကိုပို့ပြီးအင်အားကြီးထွားအောင်လုပ်ပေးနေတာအာနာရှင်တွေဘိုက်ကြီးတွေဖောင်းတဲ့ဖောင်းအောင်လုပ်ပေးနေတာဒါကြောင့်လေလက်တွေပဲကြည့်ဥနေဝင်လက်ထက်မှာလီဗင်ကာအစုပ်တွေပဲမာစာချစ်တွေအစုပ်စည်းနေတဲ့အာနာရှင်တွေဟာဒီနေ့ဦးသိန်းစိန်လက်ထက်မှာကမ္ဘာအကောင်ဆုံးပြိုင်ကားတွေဒေါ်လာစမ်းချီတဲ့ပြိုင်ကားတွေသူ့သားသမီးတွေစီးနေပြီဥနေဝင်လက်ထက်မှာတိုက်လေရင်အစုပ်တွေရဟတ်ရင်တောင်မရှိတိုက်လေရင်မရှိတဲ့အခေတ်မှာဒီနေ့တကယ်တိုက်လည်ရင်အကောင်ကြီးတွေနဲ့ရဟတ်ရင်တွေနဲ့ပြည်သူတွေကိုအခုလိုနှိမ်နှင်းဖို့အတွက်ပူပြီးအင်အားကြီးသွားပြီ။ဥနေဝင်လက်ထက်မှာဒုံးကြီးမရှိတဲ့အာဏာရုပ်ဒုံးကြီးတွေလည်းပိုင်နေပြီ။အမြောက်ကြီးတွေလည်းပိုင်နေပြီ။အာဏာရှင်တွေကိုအင်အားကြီးအောင်ပဲလုပ်ဝင်နေတာ။အဲ့ဒီကြီးလာတဲ့အာဏာရှင်တွေကအာဏာရှင်တွေအင်အားကြီးလာလေ။အာဏာရှင်တွေကိုဖြိုချဖို့ခက်လေ။ပို့ရတဲ့ပို့ခိုင်းမာလာလေ။ဖြိုချင်တာကအဲ့ဒီသွားတဲ့လမ်းကြောင်းကြီးပို့ပြီးတော့အာဏာရှင်တွေကိုဖြိုချလို့ခက်တယ်အောင်ခက်အောင်ခက်အောင်ဖြစ်သွားခဲ့တာ။ပူပူဝိကပ်ပေါ်လာအဲ့တော့ဦးနေဝင်လက်ထက်မှာဘယ်အာနာရှင်မှစီးပွားရေးလုပ်ငန်းမပိုင်ဘယ်အာနာရှင်မှမြန်မာပြည်မှာတထေးမရှိဘူးဆော်လို့ရေးလုပ်ငန်းလည်းမပိုင်
ဒီနေ့အာဏာရှင်တွေအားလုံးလုပ်ငန်းတွေကိုပိုင်နေဘူးတနင်္ဂနွေနေ့စီးပွားရေးတွေတနင်္ဂနွေရဲ့ဘဏ်တွေတနင်္ဂနွေရဲ့ငွေကြေးတွေအားလုံးသူ့ရဲ့သားသမီးတွေအားလုံးပြိုင်ကားမောက်ပြီးဒေါ်လာသန်းနဲ့ချီပြီးတော့ရန်ကုန်မြို့မှာလောင်စာလုပ်နေကြတယ်အဆင်တော်ရောက်ကုန်တကဘာလုံးမှာဒေါ်လာသန်းနဲ့ချီပြီးလောင်စာလိုက်လုပ်နိုင်တဲ့အဆင်တော်ဖြစ်ကုန်အဲ့ဒီချိန်မှာကျွန်တော်တို့ဘက်ကတော့အကြမ်းဖက်ဖက်ငြိမ်းချမ်းရေးလမ်းစဉ်နဲ့အာဏာရှင်တွေပေးထားတဲ့အခင်းကျင်းကနေထောင်ထဲဝင်လိုက်ထွက်လိုက်နေပြည်သူတွေကိုဒီမိုကရေစီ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 ဖက်ဒရယ်អော်ပြီးတော့နောက်ဆုံးအာဏာရှင်တွေပဲကြီးထွားလာတာအဲ့တော့မင်းစီယာမေကွန်ကကျွန်တော်တို့ပြည်သူတွေပြည်သူစကားကိုနားထောင်တော့အစိုးရနဲ့မထိုက်တန်တော့ဘူးလားအဲ့မိကုန်အဲ့မိကုန်မေအဲ့တော့ကျွန်တော်တို့ဒီပြည်သူစကားကိုနားထောင်တော့အစိုးရနဲ့ထိုက်တန်နေဆိုရင်ဒီဒေါ်လာရေးမှာရှင်းရှင်းလင်းလင်းပဲယက်တည်ထားပြီးသားအဲ့ဒီဒေါ်လာရေးမှာယက်တည်ထားပြီးဖြစ်တဲ့တွင်ဒီဒေါ်လာရေးလမ်းကြောင်းကနေလမ်းကြောင်းမှန်ကိုဆက်သွားရုံမရှိတော့ပါအဲ့ဒါအဖြစ်ပဲအကြောင်းဒီပေါ်မှာရက်တင်တဲ့လူတွေကျွန်တော်တို့ဒီပြည်သူစကားကိုနားထောင်တော့အစိုးရနဲ့ထိုက်တန်တယ်လို့စဉ်းစားတဲ့လူတွေဆုံးဖြတ်တဲ့လူတွေယုံကြည်တဲ့လူတွေလှုပ်ချင်တဲ့လူတွေယနေ့ထိရှိနေတဲ့အတွက်များနေသေးတဲ့အတွက်သိနေသန်းတဲ့ကြီးရှိနေတဲ့အတွက်ဒီနေ့မျိုးတော်လိုက်ရေးဟာဒီနေတာရောက်နေတာသိရှိနေတာဘသူကဘသူကိုပြဖို့လို့ပါမဟုတ်ဘူးเนาะကျွန်တော်ပြောချင်တာကပြည်သူစကားကိုနားထောင်သောအစိုးရနဲ့ကျွန်တော်တို့ကိုကိုတိုင်ထိုက်တန်တယ်လို့ကိုကိုကိုယူဆတာဖြစ်တဲ့အတွေ့အဲ့လိုယူဆတဲ့လူတွေများနေတဲ့အတွေ့ရှိနေတဲ့အတွေ့ဒီဒေါ်လာကြီးကြီးနိုင်တယ်ဒီဒေါ်လာကြီးတည်ရှိနေတာဒီဒေါ်လာကြီးဆိုတော့ဖြိုခွင်းလို့မရတာဒီတက်ဒီတက်ထက်များလာရင်ထပ်ပြီးတော့ပူနိုင်လာဖို့ပဲရှိပါအဲ့တော့မေးရမယ့်မေးခွန်းဟာကိုမေးရမှာငါတို့စကားကိုနားထောင်တဲ့အစိုးရနဲ့ငါတို့နဲ့ထိုက်တန်သလားဒိုးဒီမို့သူတို့ခိုင်းတဲ့အတိုင်းသူတို့အာဏာရှင်တွေပြောတဲ့အတိုင်းလိုက်လို့မယ်စနစ်ကိုပဲကြိုက်သလားကိုမေးရမှာဒီမိုကရေစီခဏမေးတာဖက်ဒရယ်ခဏမေးတာဟုတ်ဒါတည်းနောက်အဆင့်တွေဝေးလို့သေးတယ်နောက်ဆင်းနေဝေးလို့တည်းအခုရေးပြမှာကိုယ့်စကားကိုနားထောင်တဲ့အစိုးရဟုတ်လားကိုမေးကြည့်လीကိုယ့်စကားကိုနားထောင်သလားကိုယ့်အင်တာနက်တော့ကောင်းအောင်သူလုပ်ပြီးနိုင်လားလုပ်ပြီးသလားမနေ့ပြကိုကအိမ်ရှိထွက်ပြီးတော့ကိုပြောချင်တာကိုပြောမယ်ဆိုရင် तू နားထောင်မယ်လို့ထင်သလားလက်ဖမ်းမယ်လို့ထင်သလားအကမ်းမသိရင်ညမနှိမ့်ဆက်ခံရမယ်လို့ထင်နေသလားအဲ့ဒါအဖြေပဲအဲ့ဒါအဖြေပဲအဲ့တော့ကျွန်တော်တို့ဒီကိုယ့်စကားကိုထိုက်တန်သောအစိုးရကိုယ့်စကားကိုနားထောင်သောအစိုးရ ਨੇ ထိုက်တန်နေဆိုတဲ့အစိုးရထိုက်တန်နေဆိုတဲ့အနေထားကနေဒေါ်လာရေးကိုဆက်သွားတာဒီနေ့ဝန်ကြီးချုပ်ရိရှိစုနဲ့ပြောပါတာဒါပဲမျိုးပြည်သူတွေထိုက်တန်တယ်ဘာလို့ငါ့ကိုယူထားတာလဲသူ့ပါတီကလူသူယူထားတာလေပြည်သူပဲလေပြီးတော့ပြည်သူတွေကသူ့ပါတီကိုမေးပေးထားတာလေအကြောင်းသူကချွတ်တော်မှာအများဆုံးနေရမပေါ်ရင်တော့ပြဿနာမရှိဘူးလေသူတို့ကြိတ်လုံလို့ရပေါ်လာရင်တော့ပြည်သူကဘယ်လက်ခံမလဲအဲ့တော့ဆိုရဆိုတာအောက်ချုပ်သူလူတန်းစားဆိုတာဥပဒေထုတ်မယ်အဲ့ဒီဥပဒေကိုပြည်သူကလိုက်ကိုလိုက်နိုင်ရမယ်မလိုက်နိုင်ရင်ဥပဒေအရတာဝန်အရဖမ်းမယ်စီးမယ်နှိမ့်မယ်နှိပ်စက်မယ်ဖျက်ဆီးမယ်ကိုလက်ခံရမယ်ဆိုတဲ့စနစ်အခင်းချင်းနဲ့ထိုက်တန်တဲ့ပြည်သူတွေ
ရှိနေတဲ့ပတ်ဝန်းကျင်ကြီးမှာကျွန်တော်တို့ပြောတဲ့ကိုယ်စကားကိုနားထောင်မဲ့အစိုးရစနစ်ပေါ်လာဖို့ဖြစ်နိုင်ပါမလားဒါ fairly စဉ်းစားပါဘာဖြစ်လို့လဲအချို့သူကပြောတဲ့အတိုင်းလိုက်လို့ရပါလိအဲ့တော့အဲ့ဒီအုပ်ချုပ်သူဆိုတာကတယောက်တည်းမှမဟုတ်တာအဲ့ဒီအုပ်ချုပ်သူအောက်စုကြီးရှိနေတယ်တယောက်သွားရင် A သွားရင် B လာမှာဥက္ကကြီးသွားရင်ဥက္ကဝေးလာမှာဒွန်ငါခင်လာမှာအဲ့ဒီစနစ်ကြီးရှိနေတာဘာလို့အဲ့ဒီစနစ်အရာသူတို့ဒီအသီးပွင့်နေစားနေရတာအလိုအမတန်ချုံမိန်သောအသားတွေစားနေရတာအလိုအမတန်ချုံမိန်သောအသီးတွေစားနေရတာပြောချင်တာကအဲ့ဒီရနေသူတို့ပတ်စံနေချမ်းသာပါစံပိုက်စံမယ်အဲ့တော့အဲ့ဒါကြီးကိုမစွန့်လွန်နိုင်ဘူးဒီနေ့တို့ရှိနေတဲ့နေရာတွေဒီနေ့တို့နေတဲ့တိုက်ခန်းတွေဒီနေ့တို့နေတဲ့ခြံဝင်းကြီးတွေဒီနေ့တို့နေတဲ့နန်းတော်ကြီးတွေအားလုံးဒီတို့ရဲ့အရင်အချင်းကြောင့်ရထားတာတခုမှမရှိဘူးအဲ့ဒီစနစ်ကြောင့်အဲ့ဒီအုပ်ချုပ်သူအစိုးရဆိုတဲ့ဟာကြောင့်ရထားတာလေအဲ့တော့ရထားတဲ့လူတွေကလည်းမစွန့်လွန်ချင်တယ်လို့ရဖို့တာဆူနေတဲ့တန်းစီနေတဲ့နောက်အုပ်ချုပ်သူတွေကလည်းစွန့်လွန်ပါဗလားမစွန့်လွန်ဘူးလေမစွန့်လွန်ပဲဦး2021ဖြစ်လဲဖြစ်ကောအကုန်တန်းစီပြီနောက်ကတန်းစီမဲ့လူတွေကငါတို့အလှည့်ရပြီငါတို့အလှည့်လာပြီဆိုပြီးအကုန်လုံးဒိုင်းပင်ဝင်ထိုးတော့တာပဲမဟုတ်ဘူးဘူးလားဒီနှစ်တက်တာကာလတည်းမှာဒိုင်းပင်ဝင်ထိုးကြတဲ့လူတွေကြီးပဲမဟုတ်ဘူးလားဟိုတချင်ကရသားဆိုးရဖြစ်တယ်သူတို့မစားရဘူးလေသူတို့လုံးလုံးမရအခုအဲ့ဒီလူတွေအကုန်လုံးဒိုင်းပင်ဝင်ထိုးပြီမျိုးနဲ့အုပ်ချုပ်ရေးကအစအကုန်ထောက်ချင်တာကအဲ့ဒီလူတွေကစားကိုစားချင်တာဒီသီးကိုဘာဖြစ်လို့လဲပတ်စံပတ်စံအဲ့တော့အုတ်ချုပ်သူကပဲအမိတ်ပေးမယ်အုတ်ချုပ်သူစကားကိုပဲနားထောင်ရမယ်စိတ်နဲ့ကြီးမှာကျွန်တော်တို့ကနာပြောတယ်အကြမ်းမဖက်တဲ့ငြိမ်းချမ်းရေးအကြမ်းမဖက်တဲ့နိုင်ငံရေးသွားလို့လို့အောင်မြင်ပါမလားဘာဖြစ်လို့လဲအုတ်ချုပ်သူကလှုပ်ပေးမှရမှာဦးကအုတ်ချုပ်သူကလှုပ်ပေးဘူးတယောက်လှုပ်ပေးနောက်တယောက်တက်မှာဒီစိတ်နဲ့ကြီးကမလှုပ်ပေးဘူးခိုင်မာနေပြီအဲ့တော့ဒါဆိုရင်ကျွန်တော်တို့ကပြည်သူစကားကိုနားထောင်တဲ့အစိုးရကိုသွားခြင်းနဲ့ဟိုဘက်ကကြတော့အစိုးရစကားကိုပြည်သူကနားထောင်အဲ့နှစ်ခုရဲ့မတူညီမှုကနေပဋိပက္ခစတာအဲ့တော့အဲ့ဒီပဋိပက္ခကိုလုပ်မယ်ဆိုရင်မလုပ်မလဲခဏတော့ကအုပ်ချုပ်သူစကားကိုနားမထောင်တဲ့မြည်သူကိုမဆိုသူကမလုပ်မလဲဖယ်ရှားတော့မှာကျွန်တော်တို့ကဖယ်ရှားခဲ့တာမဟုတ်ဘူးတော့သူတို့ကစဖယ်ရှားတာဖန်ဆီးတယ်ထောင်ချတယ်အတံပိတ်တယ်ပိုင်ဆိုင်မှုသိမ်းတယ်လိုင်စင်တွေကုန်သိမ်းတယ်အခက်မသိရင်ဒေတံပေးပြီးတော့အသက်ပါရုပ်သိမ်းတော့တယ်အခက်မသိရင်အိမ်တွေကုန်ပြီးရှို့ပစ်တယ်ထွက်ပြေးခိုင်းတယ်မောင်းထုတ်ပစ်တယ်ပတ်စပို့တွေဘိုးဘိုးလောပေးပြီးနိုင်ငံတကာကိုထွက်လို့မဟုတ်ရင်နေဆက်ကနေမောင်းထုတ်ပြီးဒုက္ခတွေစကန်သွားတတရကဘာမကားလို့ကြိုက်တဲ့ကဘာကိုတန်းနေဘယ်သူလောက်ခဲ့တာလဲပြည်သူဆိုတဲ့ပြည်သူရဲ့စကားကိုနားထောင်တဲ့အစိုးရဘက်ကိုအစိုးရဆိုတာကိုထိုက်တန်တဲ့ပြည်သူတွေဘက်ကစလုပ်ခဲ့တာလားခဏတုန်းကအုပ်ချုပ်သူစကားကိုပဲနားထောင်ရမယ်ဆိုတဲ့အဲ့ဒီအဖွဲ့ဘက်ကနေခဏတုန်းကကျွန်တော်ပြောတဲ့ဆိုးတဲ့ဟာတွေကိုလုပ်ခဲ့တာလေဘယ်သူလုပ်ခဲ့တာလဲဒီနေ့လူအသက်တွေကိုမသိစေခြင်းဘူးဒီနေ့အိုးအိမ်တွေမဆုံးရှုံးစေခြင်းဘူးဆိုရင်အဲ့ဒီအုပ်ချုပ်သူတွေကလုပ်နေတာလားပြည်သူကလုပ်နေတာတော့ရှင်းရှင်းကြီးပေါ်နေတဲ့ကိစ္စကြီးတခုမှာအဲ့တော့ကျွန်တော်တို့ ਨੇ ထိုက်တန်တာအုတ်ချုပ်သူတွေကပြည်သူစကားကိုနားထောင်ရမယ်အစိုးရမျိုးကိုလိုချင်တာဖိချာစဉ်းစားကြည့်ပါကျွန်တော်တို့ပြည်သူတွေ short ပြီးပြောမယ်เนาะ
အယက်သားစကားပြောမယ်နိုင်ငံရေးခဏမေ့ထားလိုက်နိုင်ငံရေးသမားကျွန်တော်လည်းမဟုတ်ဘူးအဲ့တော့မေ့ထားလိုက်ကျွန်တော်တို့ပြည်သူတွေပါရာစီတမောအစ်စ်နဲ့မထိုက်တန်ဘူးလားကျွန်တော်တို့ပြည်သူတွေဗာမီတုံအစ်စ်နဲ့မထိုက်တန်ဘူးလားကျွန်တော်တို့ပြည်သူတွေပန်နီဆလင်အစ်စ်နဲ့မထိုက်တန်ဘူးလားကျွန်တော်ပြည်သူတွေကိုလိုနိုဖီရီကောလို့ခေါ်တဲ့ဟာမျိုးတွေမထိုက်တန်ဘူးလားအစ်စ်တော့ချောင်းစိုးစီအစ်စ်နဲ့မထိုက်တန်ဘူးလားကျွန်တော်ပြည်သူတွေကာကွယ်ဆေးအစ်စ်တွေနဲ့မထိုက်တန်ဘူးလားဘလောက်ထိကျွန်တော်တို့ကကဘာကြီးကနေသူများပေးမှရတဲ့အစ်စ်ကိုစောင့်နေရအောင်ပါလေကိုယ့်အကူမထုတ်နိုင်တော့ဘူးလားမထိုက်တန်ဘူးလားကျွန်တော်တို့ပြည်သူတွေစားသုံးစီအစီအစစ်ကျမ်းမာရေးနဲ့ညီညွတ်တဲ့စီအစစ်ကိုစားဖို့မထိုက်တန်ဘူးလားအညစ်ညမ်းပါတဲ့စီတွေပဲစားဖို့ထိုက်တန်နေပြီလားကျွန်တော်တို့ပြည်သူတွေစိုးစေးပါတဲ့အစားအသောက်တွေပဲစားဖို့ထိုက်တန်နေပြီလားလက်ဖက်ကအစချင်းဘက်တွေအဆုံးကျွန်တော်တို့ပြည်သူတွေမှုပါတဲ့အစားအသောက်တွေပဲစားဖို့ထိုက်တန်နေပြီလားကျွန်တော်တို့ပြည်သူတွေတို့ကြိတ်ပြီးကပိုင်းနိုင်တွေနဲ့ဒီဓမြတွေကြားထဲမှာပဲသွားလာရတဲ့ဗတ်စကားစီးတဲ့ဗတ်စကားစနစ်တွေပဲထိုက်တန်နေပြီလားကျွန်တော်တို့ပြည်သူတွေမြင်းစည်းသလိုပဲယထာတွဲတွေမှာယထာလမ်းဟောင်းတွေမှာမြင်းခုံသလိုပဲခုံနေတဲ့အဲ့ဒီယထာတွဲစနစ်နဲ့ပဲထိုက်တန်နေပြီလားကျွန်တော်တို့ပြည်သူတွေအလွန်အမတန်တန်ကြီးရောင်တွေနဲ့ညဉ့်ညံတဲ့ဒီတောက်ရည်တန်းတွေကိုပဲဂျိုးဖြူကနေလွှတ်ထားတဲ့ပိုက်တွေကနေတစ်ဆင့်တောက်တိုးတဲ့အဆင့်ကိုပဲထိုက်တန်နေကျွန်တော်တို့ပြည်သူတွေတောက်ရည်တန်းဆိုတဲ့တောက်ရည်တန်းဒီလမ်းပြေဘုံဝင်ရတဲ့ထည့်ပြီးတောက်ရည်တန်းဆိုတဲ့ကြော်ညာပြီးတောက်ရည်တန်းအတုတွေနဲ့ပဲထိုက်တန်နေပြီလားကော်ဖီမုတ်အတုတွေနဲ့ပဲထိုက်တန်နေပြီလားကွန်စာတဲ့ကွန်နေကွန်ဒီတွေကမေကဲဆေးဝါးတွေဖြန်းပြီးတော့ကွန်ဒီတွေအယောင်လှအောင်အယောင်တောက်အောင်လောက်ထားတယ်အဲ့ဒီဆေးဝါးတွေပါတဲ့ကုန်းစည်းတွေနဲ့ပဲထိုက်တန်နေပြီလားကုန်းရည်တွေနဲ့ပဲထိုက်တန်နေပြီလားတဘာဝမဟုတ်ဘဲတကယ် chemical ရွက်ပြန်တက်ပြီးဩဇာဆိုတာဟာမျိုးတွေနဲ့ကျွန်တော်တို့ရဲ့အစားအသောက်အသီးနဲ့အဟင်းသီးရွက်တွေအလုံးအစအစိတ်တွေဖြစ်နေတယ်အဲ့ဒီ chemical တွေပါနေတဲ့အဲ့ဒီဟင်းသီးရွက်တွေနဲ့ပဲစားဖို့ထိုက်တန်နေပြီလားကျွန်တော်ပြည်သူတွေကျွန်တော်ကအလုတ်ရှင်တွေခိုင်းသမျှအလုတ်ချိန်တွေနဲ့မတမတဆဈေးတွေနဲ့လုပ်နေရတဲ့ဘဝနဲ့ပဲထိုက်တန်နေပြီလားကျွန်တော်ပြည်သူတွေမွေးကလေးကကြောမွေးလူတန်းစားတွေကစိုက်ကားသမားဆိုတတ်တက်လုံးစိုက်ကားသမားလုတ်သမားဆိုတတ်တက်လုံးလုတ်သမားဘဝနဲ့ဘာမှမျှော်လင့်ချက်မရှိတဲ့ဘဝမှဘဝတက်လမ်းမရှိနဲ့ဘာမှဘဝရဲ့တိုးတက်မှုမရှိတဲ့စနစ်တစ်ခုအောက်နဲ့ပဲထိုက်တန်နေပြီလားပြောချင်တာကမွေးကလေးကစိုက်ကားသမားဟာသိတဲ့ဒီစိုက်ကားသမားပဲလို့ရမှာလားမွေးကလေးကအလုတ်သမားကသိတဲ့ဒီအလုတ်သမားပဲလို့ရမှာလားသူ့မှာတက်လန်းရှိတဲ့ပညာရေးစနစ်တွေတက်လန်းရှိတဲ့အလုတ်ကိုင်းတွေအားလုံးကိုဖန်တီးပေးတဲ့စနစ်နဲ့မထိုက်တန်တော့ဘူးလားကျွန်တော်တို့ပြည်သူတွေပြိုင်တန်းရှုံကန့်တန်းရှုံနေတဲ့ဘလုံးသိန်းကြီးနဲ့ပဲထိုက်တန်နေပြီလားကန့်တန်းရှုံပြိုင်တန်းရှုံနေတဲ့ဘလုံးသိန်းကြီးနဲ့ပဲထိုက်တန်ကျွန်တော်ပြည်သူတွေဘွေးရလက်မှတ်တွေဘယ်နိုင်ငံကိုသွားသွားမျက်နာငယ်စွာနဲ့ဘာမှတုံ့လို့မရဘာမှမတက်တဲ့အဲ့ဒီပညာရေးစနစ်နဲ့ပဲထိုက်တန်နေပြီလားရှင်းရှင်းလေးပါဤကူများခင်ဗျာရှင်းရှင်းလေးပါကြည့်ရှင်လေးပါအာနာလူနေတာမဟုတ်ဘူးအာနာပြိုင်နေတာလည်းမဟုတ်ဘူးကျွန်တော်တို့ပြည်သူတွေထိုက်တန်တာကိုလိုချင်တာဘယ်သူမှမပဲလာပြီလို့မလို့ဘူးဘယ်သူစီရမှလည်းတောင်းဆံမလို့ဒါကျွန်တော်တို့ပြည်သူရဲ့ရပိုင်ခွင့်ကျွန်တော်တို့ထိုက်တန်တာစားဖို့နေရေးဆိုတဲ့အစားအသောက်မှာတန့်ရှင်းတဲ့အစားအသောက်တွေစားခြင်းအဲ့ဒါကိုဝိသမလောဘသမားတွေနဲ့အဲ့ဒီအာနာပိုင်ဆိုတဲ့လူတွေနဲ့ပူပေါင်းပြီးပြည်သူတွေကိုအစိတ်ကြွေးတတ်နေတယ်။
ပြည်သူတွေမှုပါတဲ့အစားအသောက်တွေကျွေးတယ်ပြည်သူတွေစိုးစေးပါတဲ့အစားအသောက်တွေရောင်းတယ်ပြည်သူတွေဆေးဝါးအတုတွေကိုရောင်းပြရောင်းချပေးတယ်ပြည်သူတွေဘိန်းတွေရောင်းနေတယ်ပြည်သူတွေကိုဒီကရတော့ဘောလုံးဆိုတဲ့ဆေးပြားတွေရောင်းနေတယ်ဖုန်ကြီးကြားထဲမှာတောက်တော့ကြီးမကြတဲ့ကြားထဲမှာညစ်ပတ်နေတဲ့နေရာကြီးကြားထဲမှာနေထိုင်နေကြတာအလုံးမတန်ဖက်ရှင်းပါတယ်ဆိုတဲ့အစားအသောက်တွေအားလုံးလူတွေဘွက်တွေကြားထဲမှာလူတွေခြိတောက်တွေကြားထဲမှာလူတွေရဲ့ဖုန်တွေကြားထဲမှာဈေးချရောင်းတဲ့စနစ်ကို21ရာစုကြီးမှာအံ့ဩဖွယ်ရမြန်မာနိုင်ငံမှာရှိတော့တယ်အဲ့လိုမျိုးဘဝတွေနဲ့နေနေရတာလည်းထိုက်တန်နေပြီလားအဲ့တော့ကျွန်တော်တို့ထိုက်တန်တာဟာကျွန်တော်တို့ရယူပါမှာပဲကျွန်တော်တို့ထိုက်တန်တဲ့ကိစ္စကိုကျွန်တော်တို့တောင်းဆိုပါမှာပဲကျွန်တော်တို့ထိုက်တန်တဲ့ကိစ္စကိုကျွန်တော်တို့ရယူဖို့ကြိုးစားပါမှာပဲအဲ့ဒါကကျွန်တော်တို့လွန်များလွန်နေတာလားကျွန်တော်တို့မတရားပဲလုပ်နေတာအကြမ်းလားလူကြီးမင်းများခင်ဗျာဒီမိုကရေစီအာဏာရှင်တွေခဏမိတ်ထားလိုက်ဘူးဒါကျွန်တော်တို့ထိုက်တန်တာသူများအင်ဂျီတပတ်နွမ်းနေပဲဝှက်ရမယ်အဆင်လားကျွန်တော်နိုင်ငံသားတွေလေဘေးတွေဘေးဒုတ်တွေဝှက်ရမယ်အဆင်လားဒီကြစဉ်းစားကြပါဦးအတုတွေနဲ့နေထိုင်ရမယ်ဘဝလားကျွန်တော်တို့ဘဝတွေအဲ့တော့ကျွန်တော်တို့ရဲ့ထိုက်တန်မှုကကျွန်တော်တို့လူချင်းတာအဲ့တော့ဒီနေ့ပေးခြင်းတဲ့ message ကကျွန်တော်တို့ပြည်သူတွေပြည်သူစကားကိုနားထောင်တော့အစိုးရနဲ့ထိုက်တန်တယ်အထိုက်တန်တဲ့လူတွေကတော့အာဏာရှင်ဆုံးဖြတ်တဲ့အတိုင်းပြည်သူတွေနေရမယ်ဆိုတဲ့လူတွေပဲပေါ့အဲ့တော့ကိုယ့်ရဲ့ထိုက်တန်မှုကအတကပဲအဲ့ဒီကိုယ်နဲ့ထိုက်တန်တဲ့အစိုးရကိုကိုရအောင်ယူပါကျွန်တော်တို့ပြည်သူရဲ့စကားကိုနားထောင်တယ်အစိုးရနဲ့ထိုက်တန်တယ်အဲ့ဒီထိုက်တန်တဲ့စနစ်ကိုကျွန်တော်တို့သွားမယ်အဲ့ဒီစနစ်ဒီကဘာပေါ်မှာဒီမိုကရေစီအကောင်းဆုံးဖြစ်လို့ဒီမိုကရေစီပြောနေတာဒီမိုကရေစီကိုလိုချင်တာမဟုတ်ဘူးဒီမိုကရေစီကနာမည်ပဲကျွန်တော်လိုချင်တာကျွန်တော်တို့စကားကိုနားထောင်တဲ့အုပ်ချုပ်သူအစိုးရကိုလိုချင်တာအဲ့ဒါကိုသူတို့ကဒီမိုကရေစီလို့အဓိပ္ပာယ်ဖွင့်လို့ပြောဒီမိုကရေစီလို့ပြောနေတာကျွန်တော်ဒီမိုကရေစီကိုလိုချင်တာဆိုတာထက်ဒါနာမည်တစ်ခုပဲကျွန်တော်တို့ရဲ့ထိုက်တန်တဲ့အစိုးရကိုလိုချင်တာကျွန်တော်ပြည်သူတွေတောက်ရည်တန်းတောက်ချင်တယ်ကျမကြီးအစားအသောက်တွေမှန်မှန်ကန်ကန်မျှတတဲ့အစားအသောက်တွေအစစ်အမှန်အစားအသောက်တွေစားချင်တယ်အစစ်အမှန်ဆေးဝါးတွေတောက်သုံးချင်တယ်အစစ်အမှန်ပညာရေးစနစ်ကြီးနဲ့သွားချင်တယ်အစစ်အမှန်အားကစားနဲ့သွားချင်တယ်အစစ်အမှန်စီးပွားရေးလုပ်ချင်တယ်အစစ်အမှန်ဘဝကြီးနဲ့နေထိုင်ချင်တယ်အစစ်အမှန်လုံခြုံစွာနေထိုင်ချင်တယ်တာယာချင်တယ်ပြုံးပြော်ချင်တယ်အေဂျင်စီချင်တယ်ကျွန်တော်ထိုက်တန်တာအရာပဲကိုထိုက်တန်တာကိုကိုရယူဖို့ကြိုးစားနေတာဘယ်သူ့ကိုမှအာဃာတလည်းမရှိဘူးအညိုးလည်းမရှိဘူးရန်သူလည်းမရှိဘူးကိုလိုချင်တာကိုယူတာဒါပေမဲ့ကိုလိုချင်တာကိုကိုယူဖို့နေရာမှာလာပြီးနှောက်ရတဲ့လူတွေကတော့မတတ်နိုင်ဘူးဖယ်ရှားမှာကိုလိုချင်တာကိုယူတာအဲ့တော့deserve to ကျွန်တော်တို့ဒီကိုယ့်ရဲ့ထိုက်တန်တာကိုကိုလိုချင်တာမထိုက်တန်မတောင်းဘူးကျွန်တော်တို့ပြည်သူတွေကိုယ်နဲ့ထိုက်တန်တာကိုလိုချင်တာကျွန်တော်တောက်တဲ့ရေကတောက်ရေတန်းတော့ဖြစ်စေချင်တယ်ဖြစ်အောင်မလုပ်ပေးနိုင်တဲ့အစိုးရမလိုချင်ဘူး
ကျွန်တော်စားတဲ့အစားအသောက်တွေတန့်ရှင်းတဲ့စားအသောက်ဖြစ်စေမဖြစ်အောင်မတန့်ရှင်းအောင်လုပ်ပေးထားတဲ့လူတွေစေးပေးစေးဆိုးတဲ့ဟာတွေလုပ်နေတာတွေစားအသောက်ဆိုင်တွေမှာပိုးတွေနဲ့နင်းညံ့အောင်လုပ်နေတဲ့လူတွေနဲ့လုပ်ပေးတဲ့အဆိုးရအောင်မလုပ်ချင်ဘူးကျွန်တော်လိုချင်တဲ့ပညာကြီးပညာကြီးအစ်စ်ကိုလိုချင်တာအဲ့ဒါပညာကြီးအတုတွေနဲ့လူတွေကိုစာမတက်အောင်လုပ်ပေးတဲ့အဆိုးရကိုမလုပ်ချင်ဘူးကျွန်တော်လိုချင်တဲ့အလုပ်သမားအခွင့်အရေးတွေအပြည့်အလုပ်တဲ့အလုပ်ငန်းခွင်ကိုလိုချင်တာ what like balance လို့ပြောတဲ့အလုပ်ငန်းခွင်နဲ့လူဘဝတွေနဲ့တဟဇာတာဖြစ်တဲ့လုပ်ငန်းခွင်တာယာသောလုပ်ငန်းပြင်လုံခြုံသောလုပ်ငန်းခွင်နဲ့အလုပ်သမားအခွင့်အရေးတွေအပြည့်အဝရှိပြီးလူကိုလူလိုဆက်ဆံတဲ့အလုပ်သမားကိုအလုပ်သမားလိုဆက်ဆံပြီးကျွန်တပေါက်လိုမလုပ်ရတဲ့လုပ်ငန်းခွင်မျိုးကိုလိုချင်တာကျွန်တော်နဲ့ထိုက်တန်တာစီးပွားရေးဆိုရင်လေသူများနဲ့ဒန်းတူနိုင်ငံတကာနဲ့ဒန်းတူဂုဏ်သိက္ခာရှိရှိစီးပွားရေးလုပ်ချင်တဲ့ပတ်ဝန်းကျင်ကြီးကိုလိုချင်တာပတ်ဝန်းကျင်ကြီးကိုလိုချင်တာလုံခြုံရေးဆိုရင်လေမိမိကိုဘယ်သူမှမတရားလာပြီးအုပ်ချုပ်လို့မရမတရားလာပြီးအနိုင်ကျင့်လို့မရမတရားလာပြီးလိမ်လည်လို့မရတဲ့စနစ်အကာအကွယ်လုံခြုံမှုအပြည့်အဝရှိပြီးအာဏာပိုင်အစစ်အစင်ရဲ့ချိန်ချောက်မှုတွေမတရားလုပ်မှုတွေသူတို့မကျေနပ်ရင်ကိုယ့်ရဲ့လုပ်ငန်းလိုင်စင်တွေကိုယ့်ရဲ့အင်ဂျင်နီယာလိုင်စင်တွေဆရာဝန်လိုင်စင်တွေလုပ်ငန်းလိုင်စင်တွေဆပ်ပိုင်ရှင်လိုင်စင်တွေကုမ္ပဏီလိုင်စင်တွေကိုဖျက်သိမ်းတဲ့မတရားစနစ်ကိုမလိုချင်တဲ့ဘဝကိုလိုချင်တာကျွန်တော်ပြည်သူတွေအေးတည်းကဖျားသွားကြောင်းတဲ့လုံလုံချုံနဲ့လှုပ်ချင်တာလုံလုံချင်တဲ့ဖျားတွေပူးချင်ကြတာလုံလုံချင်တဲ့အပန်းပြေခီးတွေသွားချင်ကြတာလုံချုံနဲ့ပတ်ဝန်းကျင်ကြီးလုံချုံနဲ့လုံချုံမှုအပြည့်အဝ safety ရှိတဲ့ကားလမ်းမကြီး highway လမ်းမကြီး transportation ပြည်ပို့ဆောင်ရေးလုပ်ငန်းတွေလမ်းတရားတွေလှုပ်ချင်တာလက်စင်ပြီးတွေလှုပ်ချင်တာအခုခေတ်ကြီးမှာလုံချုံနဲ့အသိပညာပြန့်ဖို့ရေးဖြစ်တဲ့မီဒီယာတွေအင်တာနက်တွေလိုချင်တာဒါကျွန်တော်နဲ့ထိုက်တန်တာအဲ့တော့အာနာရှင်တွေကကျွန်တော်တို့လိုချင်တဲ့ဟာတွေကိုစတက်တဲ့နေ့တွေကနှစ်နှစ်ရှိပြီအကုန်လုံးကတ်တက်လိုက်တာအခုကျွန်တော်ချပြတယ်ကျွန်တော်လိုချင်တဲ့ဟာတွေအားလုံးကိုအဲ့ဒီအာနာရှင်တွေကစတက်တဲ့နေ့ရတွေဒီနှစ်နှစ်တည်တည်ပြည့်ပြီအကုန်လုံးအဲ့ဒီကဏ္ဍကျွန်တော်တို့လိုချင်တဲ့အရာတွေအားလုံးကိုအကုန်လုံးပိတ်ဆို့ပလိုက်တခုမှမပြီးတော့အဲ့တော့ကျွန်တော်တို့တောင်းဆိုတာလွန်များလွန်နေလို့လားဖေးရောဖြစ်ရလားဒါကြောင့်ညီကိုများခင်ဗျာကိုကိုကိုမေးပါကိုထိုက်တန်တယ်လို့ယူဆရင်ထိုက်တန်တယ်လို့ကိုရအောင်ယူပါမယ်ဒါပေမဲ့ယူတဲ့နေရာမှာကျွန်တော်ပြောသလိုကိုနိုင်တဲ့နေနဲ့ယူတိုင်နိုင်တဲ့လူကတိုက်ပတ်စံလူနိုင်တဲ့လူကလူစကားပြောနိုင်တဲ့လူကပြောစာရေးနိုင်တဲ့လူကရေးကလစ်တိုင်တဲ့လူကကလစ်နီးမျိုးစုံနဲ့ကူညီပါဒါပေမဲ့သိကြတကူကကိုနဲ့ထိုက်တန်တာကိုယူပါပဲကိုထိုက်တန်တာကိုတောင်းဆိုတာပဲအဲ့တော့အဲ့ဒီကိုထိုက်တန်တာကိုကိုယူဖို့လို့တို့ကိုထိုက်တန်တာကိုရအောင်ယူပေးမယ်မြည်သူနဲ့မဆိုဘူးပေါင်းပါပဲအားကိုပါပဲအကူညီခေါ်ပါပဲပြီးတော့ကိုထိုက်တန်တာကိုရယူပဲကိစ္စဘူးမရအောင်ဖျက်ဆီးနေတဲ့မရအောင်တားဆီးနေတယ်မရအောင်လိုက်လံပြီးတော့ဖိတ်ဆုပ်ဖမ်းဆီးနေတယ်လူများနဲ့ကတော့ကျွန်တော်တို့နဲ့တော့အဆင်မပြေဘူးပေါ့ဒါလည်းရှင်းရှင်းလေးပါပဲဒါကြောင့်ကိုဟာဘယ်နေရာမှာရှိနေတယ်လဲကိုကိုပဲပြရမှာဒါကြောင့်ကျွန်တော်တို့ဒီကျွန်တော်တို့ထိုက်တန်တဲ့ကိစ္စကိုကျွန်တော်တို့ရယူဖို့အတွက်ကျွန်တော်တို့ဒီကိုများခင်ဗျာဒီလှုပ်ရှားမှုမှာပါပေးကြပါအဲ့တော့နည်းနည်းပြတော့မယ်နည်းနည်းတင်းတင်းပြပါတော့မယ်တရက်ပဲလူတော်တယ်အဲ့တော့ February 1ရက်နေ့မှာလှုပ်မယ်တမင်ငံလုံး Silent Debate မှာလူတော်ပူအောင်ပါဝင်ပေးကြပါသူများပြောတာနားမထောင်နဲ့ကိုပိစားအဖမ်းလည်းမခံအောင်ခွေမှာကိုနေတာခွေရနေကိုအပြင်မထွက်တာဘူးသူကလာဖမ်းလို့ရမှာတော့ကိုတော့ဘောတော့ကျွန်တော်တို့ဒီကျွန်တော်တို့ထိုက်တန်နေကိစ္စကိုလိုချင်တာဒီမိုကရေစီတဲ့အစဉ်မြင်နေကျွန်တော်တို့ထိုက်တန်တာပဲအဲ့ဒါကိုလိုချင်တာပြီးတော့ကျွန်တော်တို့စကားကိုနားထောင်ပါမယ်ကျွန်တော်တို့ကိုအုပ်ချုပ်ခြင်းကျွန်တော်တို့ရဲ့ခေါင်းဆောင်လုပ်ခြင်း
ကျွန်တော်တို့လိုချင်တာကိုပေးရမယ်ကျွန်တော်တို့တောက်ဆိုတာကိုပြောလုပ်ပေးရမယ်ကျွန်တော်တို့စကားကိုနားထောင်အောင်သူ့စကားကိုကျွန်တော်နားထောင်စရာအကြောင်းမရှိဘူးသူဒီကျွန်တော်တို့အောက်မှာပဲရှိရမယ်ကျွန်တော်တို့ကိုရှိကိုရမယ်ကျွန်တော်တို့ကိုဆရာကိုရမယ်ကျွန်တော်တို့ကိုထူထောင်အောင်ကျွန်တော်တို့ကသူတို့ကိုထူထောင်စရာအကြောင်းကိုမရှိဘူးရှင်းနေရောသူတို့ကကျွန်တော်တို့ကိုထူထောင်အောင်ကျွန်တော်တို့ကတော့တို့ထောက်စရာအကြောင်းမရှိဘူးအဲ့ဒါကျွန်တော်တို့ထိုက်တန်နေပေါ်ပါပဲအဲ့လိုထိုက်တန်နေပေါ်မှာကျွန်တော်တို့ကတော့မွေးစားပြီးတော့ရောက်နေတယ်အင်္ဂလန်နိုင်ငံမှာတချို့တွေက UK နိုင်ငံ US နိုင်ငံအော်စတြေးလျနိုင်ငံကနေဒါနိုင်ငံဥရောပနိုင်ငံများပြင်သစ်နိုင်ငံဂျာမနီနိုင်ငံစပိန်နိုင်ငံအီတလီနိုင်ငံကျွန်တော်တို့ကမွေးစားပြီးရောက်လာတာဒီကုမ္ပဏီခင်ဗျာကိုဘောကူပြန်လို့ကြလားနိုင်ငံကောင်းစားဖို့ခဏမေးတာပါ NUG ခဏမေးတာပါဒေါ်ဆန်းစုကြည်ခဏမေးတာကိုမင်းကိုနိုင်မေးတာကိုဘောကူပြန်ယူပါကိုဘောပါလေကိုနဲ့ထိုက်တန်တယ်ပေါ့အဲ့တော့ကိုနဲ့ထိုက်တန်တဲ့ဘောကိုကိုယူမယ်ကိုကိုဝိုင်းလုပ်ပေးတဲ့လူထိုက်တန်တဲ့ဘောကလုပ်ပေးမယ်လူဒေါ်ဆန်းစုကြည်ဆိုလဲကိုကဖူးဖူးပုံပါပေါ့ကိုမင်းကိုနဲ့ဆိုလဲဖူးဖူးပုံပါပေါ့အန်ယူဂျီဆိုဖူးဖူးပုံပါပေါ့အဘသူယူပေးနိုင်လေဘသူကပို chance များလေအဲ့လူကိုကဖူးဖူးပုံပါပေါ့မယူပေးနိုင်ပဲနဲ့လမ်းဘေးကနေထိုင်အောင်နေတဲ့လူကဘသူကဖူးဖူးပုံပါတော့ကိုကိုနောက်ဆက်တယ်ဆိုပြီးတော့ကိုရမယ်ကိုရဲ့ဘဝကိုပြန်ရအောင်မလုပ်ပေးမင်းနဲ့ကိုရဲ့ဘဝကိုပြန်ရဖို့တဲ့ဖြက်စီးနေတဲ့လူနဲ့ပူပေါင်းပြီးတော့ဖြက်စီးလူလေးအကြိုက်လိုက်ပြောနေတဲ့လူဘသူကလာပြီးသူငယ်ချင်းလုံးပါတော့ယိုယိုလေးပဲယိုယိုလေးပဲကိုဘွားကိုကိုပြန်ယူမဲ့ခင်မှာကိုဘွားကိုကိုပြန်ရဖို့အတွက်လုပ်ပေးမဲ့လူမြည်သူကိုမစိုးကိုဘွားမိတ်ဆွေအဖွဲ့မှာပေါ့ကျိုးစုံမှာပေါ့ပူးမုံမှာပေါ့ဆရာတင်မှာပေါ့ခေါင်းဆောင်တင်မှာပေါ့အစိုးရလုံးခိုင်းမှာပေါ့အဲ့လိုမဟုတ်ပဲကိုဘွားကိုပြန်ရအောင်မလုပ်ပေးဘဲနဲ့ကိုဘွားကိုပြန်ရအောင်ပြန်မရအောင်ပြန်မရအောင်လုပ်နေတဲ့လူများနဲ့အကြိုက်ပြောနေတဲ့လူတွေအဲ့ဒီအကြိုက်နဲ့ပူပေါင်းနေတဲ့လူတွေအဲ့ဒီနမ်ဘိုင်းလိုက်ဘာဘိုင်းမှနေပြောနေတဲ့လူများအားလုံးကတော့ sorry ပဲလေကိုကဘလို့ဆရာခေါ်မလဲကိုတို့နဲ့ဘလို့ပူပေါင်းမလဲကိုဘလို့လို့သူနဲ့မိတ်ဆွေဖွဲ့မလဲပြောချင်တာကပြက်ပြက်သားသားပြောရမယ်ဆိုရင်ပြက်ပြက်သားသားတင်းနေပြောပြီးလွတ်လပ်စွာသဘောထားကွဲလဲဝင်းကိုအပြစ်ဝါလက်ခံတယ်ထို့တော့ကျွန်တော်ဘဝကိုကျွန်တော်ပြန်ယူမဲ့အနေထားကနေပြောင်းပြန်လုပ်ပြီးလွတ်လပ်စွာသဘောထားလာကွဲတဲ့လူကတော့မိတ်ဆွေမဖြစ်နိုင်ဘူးအပြက်ပြောပြီးလွတ်လပ်စွာသဘောထားကွဲလို့ရတယ်အာနာရှင်လည်းသူအာနာရှင်စကားပြောမယ်အဲ့တော့လွတ်လပ်စွာသဘောထားကွဲတဲ့နေရာမှာကျွန်တော်ဘဝကိုကျွန်တော်ထိုက်တန်တဲ့ဘဝကိုပြန်လိုချင်တယ်အဲ့ဒါအတွက်စူးစမ်းနေတယ်အဲ့ဒီချိန်မှာကျွန်တော်ထိုက်တန်တဲ့ဘဝကိုပြန်ရဖို့အတွက်မဟုတ်ပဲအာနာရှင်များအကြိုက်ဖြစ်နေပြီကျွန်တော်ထိုက်တန်တဲ့ဘဝကိုပြန်ရမယ်လုပ်ပေးနေတဲ့လူတွေကိုပြဿနာရှာနေပြီကျွန်တော်ထိုက်တန်တဲ့ဘဝကိုကျွန်တော်ကိုစားလုပ်ပေးမယ်အစိုးရတွေကျွန်တော်ကိုစားလုပ်ပေးမယ်လူတွေကျွန်တော်လူစားလုပ်ပေးမယ်ခေါင်းဆောင်တွေမိတ်ဆွေတွေကိုအပြစ်ပြောနေကြပြီဆိုရင်တော့ကျွန်တော်မိတ်ဆွေမဖြစ်နိုင်တော့ဒါကိုကျွန်တော်တို့ရည်တည်ချက်ပဲ။ဒါရှိရှင်းလေးပဲ။ဒီမိုကရေစီလိုချင်တာမိတာ။ကျွန်တော်လိုချင်တာကိုထိုက်တန်တဲ့ဘဝကိုပြန်လိုချင်တာ။ကျွန်တော်တို့ထိုက်တန်တာပါလေ။ဒီသက်သန်တော့ချင်တယ်။စေဝါအစစ်စားချင်တယ်။ပညာရေးစနစ်စစ်စစ်ကိုသွားချင်တယ်။စီးပွားရေးစနစ်အကောင်းဆုံးကိုသွားချင်တယ်။ပြောချင်တာကိုယ့်စကားကိုနားထောင်တဲ့အစိုးရပဲလိုချင်တယ်။ကိုကိုပြန်ဖမ်းမယ်ကိုကိုပြန်ပြီးချင်းချောင်းမယ်ကိုကိုဒီနေ့မကျင်နိုင်ရင်ဗီဇာပေးမယ်မနေ့ပြန်မကျင်နိုင်ရင်မပေးတော့ဘူးအာဒီနေ့ကျင်နိုင်ရင်ပတ်စုံထုတ်ပေးတယ်မနေ့ပြန်မကျင်နိုင်ရင်မထုတ်ပေးတော့ဘူးအာဒီနေ့ကျင်နိုင်ရင်လေးစက်ရပေးသွားတယ်မနေ့ပြန်မကျင်နိုင်ရင်ဖမ်းတယ်ဒါမျိုးဘယ်လောက်မလဲပြောနေတဲ့အစိုးရမလို့ချင်းကျွန်တော်တို့လူချင်းတာကိုယ့်စကားကိုနားထောင်နေဆိုရအဲ့ဒါပြည်သူငါတို့အစိုးရပတ်စုံငါတို့ပတ်စုံပေးလုံးမကတ်တပ်ပိုင်ခွင့်မရှိဘူးဗီဇာထုတ်ပေးကတ်တပ်ပိုင်ခွင့်မရှိဘူးဟိုအကြောင်းပြချက်ဒီအကြောင်းပြချက်နဲ့ပြေးလို့မရဘူးစီးပွားရေးလုပ်ခွင့်ပေးကြောင်းပေးတဲ့ဒါမျိုးသွားကြတာကိုလိုချင်တဲ့အစိုးရကိုစကားနားထောင်တဲ့အစိုးရး
ဒါကိုရှင်းရှင်းလင်းလင်းကျွန်တော်တို့ကသွားရမှာယူယူလေးမှာယူယူလေးဒီယူယူလေးကိစ္စကိုပဲကျွန်တော်တို့ကပြောဆိုနေတာကျွန်တော်ကိစ္စကျွန်တော်လိုချင်တာကျွန်တော်လိုချင်တဲ့ကျွန်တော်ရဲ့ဘဝကိုပြန်ရဖို့အတွက်ကျွန်တော်ဘဝဆိုတာပါလေကျွန်တော်နဲ့ထိုက်တယ်နဲ့ဘဝနော်ကျွန်တော်လိုချင်တဲ့အစိုးရကိုလိုချင်တာကိုယ်လည်းလုံနေတယ်ကိုယ်မလုံနိုင်လုံပေးနေတဲ့လူရှိတယ်အဲ့ဒါအားလုံးကိုမိတ်ဆွေပဲသူတို့အားပေးမယ်သူတို့ဝန်းရံမယ်သူတို့ထောက်ခံမယ်သူတို့နဲ့အတူစကားပြောမယ်သူတို့နဲ့အတူလက်ဖိတ်တောင်းမယ်ကော်ဖီတောင်းမယ်အဲ့လိုမဟုတ်ပဲကိုယ်အတွက်လုံပေးနေတဲ့လူကိုလိုက်ပြီးတော့ရန်ရှာနေတယ်အပြစ်တွေပဲထိုင်ပြောနေတဲ့လူကတော့ဘယ်လိုမှမိတ်ဆွေမဖြစ်နိုင်ဘူးလူလသာသဘောထားကွဲလို့ရှိတယ်။တော့သူသဘောထားကွဲအဲ့ဒီသူတို့နဲ့သဘောထားတူတဲ့လူတပေါင်းလို့ပဲရတယ်။ဒါကိုကျွန်တော်တို့ကစီးထားရမယ်။ဘာဖြစ်လို့လဲ။ကျွန်တော်တို့ဘဝကိုလုပ်ပေးမဲ့လူကိုယ်ကလည်းလူချင်းနဲ့ကိုယ့်ဘဝကိုရအောင်လုပ်ပေးမဲ့လူပဲကျွန်တော်တို့ကတင်။လုပ်ပေးမဲ့မလူလည်းကျွန်တော်တို့ကထောက်ပြမယ်ပြောဆိုမယ်။ဒါပေမဲ့သူတို့လုပ်ပေးမှရမှာ။ကိုယ်လည်းဝင်ပါရမယ်။ကိုယ့်တက်ကိုယ်လုပ်နေတာ။ဒါကြောင့်ကျွန်တော်တို့ဘဝကိုကျွန်တော်တို့ပြန်ရဖို့အတွက်လုပ်ရမ်းစဉ်တစ်ခုဖြစ်တဲ့ဒီ silent တဲ့ပိတ်မှာအတန်တိတ်တဲ့ပိတ်မှာပါဝင်ပြည်ရပါအဲ့ဒါကျွန်တော်တို့မိတ်ဆွေပဲအာနာရှင်ဒီတဘောငါတို့အုပ်ချုပ်တဲ့အတိုင်းငါတို့ပြောတဲ့အမိတ်အတိုင်းနားခံမိုက်ကြီးနဲ့လိုက်အောင်မယ်ဘူးနဲ့ပြင်တော့အောင်မလားမသိဘူးမိုက်နဲ့လိုက်အောင်မယ်။ဟိုလူအပြင်ထွက်ရဟိုလူဘာဖြစ်တယ်ညာအဲ့လိုမျိုးអော်တဲ့စနစ်ကိုကျွန်တော်တို့မလုပ်ကြည့်ဘူး။အဲ့ဒါဆိုရင်တော့အဲ့လူတွေပေါ့။ညီကိုမြတ်ခင်ဗျာ။ကျွန်တော်တို့ဟာကျွန်တော်တို့စကားကိုနားထောင်တော့အစိုးရနဲ့ထိုက်တန်တော့ကဘာသူကဘာသားမြန်မာနိုင်ငံသူနိုင်ငံသားလူသားများဖြစ်တယ်ဆိုတဲ့အကြောင်းကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်။အားလုံးမင်္ဂလာပါ။ကျေးဇူးများတင်ပါဒီမြိုင်ကမှာလေမနေ့ဖြင့်ကျွန်တော်သင်္ဍန်းတစ်ခုသွားဖို့ရှိတယ်ကျွန်တော် like ကတော့အသေးသန့်လို့ရလိမ့်မယ်ဒီမှာလေမနေ့ဆယ်နိုင်ကွယ်ရင်ညနေ၄နိုင်ကြည့်တယ်သင်္ဍန်းအလုတ်နဲ့ပတ်သက်တာပါအလုတ်ကမုံမသင်္ဍန်းမဟုတ်ပြေနော်ပြီးတော့တစ်ပတ်ခါကြာတော့ကျွန်တော်တို့ဆန္ဒပြပွဲရှိပါတယ်ကျွန်တော်တို့လည်းဆန္ဒပြပွဲသွားရမှာပါဒီလိုပဲမနက်7:00နာရီနေ့3:00နာရီလိုပဲကျွန်တော်လည်းမနက်7:00နာရီနေ့အိမ်ကထွက်ရမှာပါစူရမှာသွားပြီးတော့ကဘာသိအောင်ပေါ့နော်လန်ဒန်မြို့မှာရှိတဲ့ Trafford Square ဆိုတဲ့ဒီလူဒီတူရစ်စီအများဆုံးလာတဲ့နေရာကဘာကျော်နေရာကြီးမှာကျွန်တော်တို့ဆန္ဒပြပွဲရှိပါတယ် UK မှာရောက်တဲ့ညီကောင်မများလည်းလာရောက်ပူပေါင်းဆောင်ရွက်နိုင်ပါတယ်ကိုတော်ကိုလုံးမှာကိုဘွားကိုပြန်ယူမှာကိုထိုက်တန်တဲ့ဘဝကိုပြန်ယူမှာစူးစူးလေးပဲသူတို့ကတော့သူတို့ဘဝသူတို့ယူလိုက်ပြီယူလိုက်တော့သူတို့ကြီးကြီးတချမ်းသာကုန်ပြီကိုတော်တော်ကကျွန်တော်တို့ဘဝကျွန်တော်တို့ပြန်ယူမှာအားလုံးနဲ့ကကျေးဇူးတင်